ဒီလောက်ချောင်းဆိုးနေမှာတော့မလိုက်ခဲ့ပါနဲ့ကိုကြီးရဲ့ဒီလမ်းတွေကညီတယောက်တည်းမျက်စိမိတ်ပြောသွားရင်လည်းရတာပဲဗျကိုကြီးခံနိုင်ပါလေကွာရင်ဘက်ကိုလည်းပြုံးစီလေးပုတ်ပြီးတော့ဂျာကင်နှစ်ထပ်ဝစ်ထားတာပဲလေမဟုတ်ဘူးကိုကြီးအခုဟာတော်တော်မှကြက်နေတာကျွန်တော်ပဲသွားလိုက်ပါမယ်ဒီကောက်တော့ကျွန်တော်ပဲပေးသွားပါအများခေါ်ကိုအာကာကြီးနဲ့ညီဖြစ်တဲ့သူစိုးလင်းတို့ကလည်းမြောင်မြမျိုးစုံရက်ွက်တစ်ခုကညီကိုနှစ်ဦးပဲဖြစ်ပါတယ်စိုက်ကဲစီကျွမ်းကျင်ကြတယ်လို့မြောင်မြမျိုးတထေးတဦးထံမှလည်းစိုက်ကဲအယောင်းဝယ်လုပ်ငန်းမှာတော့နေဆက်ကတဲယူမောင်းနေပေးခြင်းကဲ့သို့ပင်ခရီးသွားတွေစွန့်စားရတဲ့လုပ်ငန်းမှာလည်းဝင်ရောက်ပြီးတော့လုပ်ကင်နေကြပါတယ်အခုတော့1500တန်းစင်ကတ်တွေကို MPT MEC ကနေပြီးတော့မဲဖောက်ပေးနေရဖြစ်ရာသူတို့နေထိုင်ရာအေယာဝတီတိုင်းပါလေစင်ကတ်အယောင်အဝယ်ဈေးကွက်ကကျေပြန့်လာခဲ့ပါတယ်။ရောင်းတက်ဝယ်တက်မယ်ဆိုရင်အတော်လေးဥမာအကျိုးရှိတဲ့အလုပ်လေးဖြစ်တယ်။မြောင်မြလက်ပေါ်တာကြားမှာရှိတဲ့ရွာတွေမှာတော့မဲဖောက်ပေးတဲ့စင်ကတ်တွေကိုအဲ့ဒီရွာတွေအရောက်သွားရောက်ပြီးတော့လဲဝယ်ယူကြပြီးမြောင်မြမျိုးပေါ်မှာရှိတဲ့ပုံးဆိုင်တွေမှာပြန်လဲပြီးတော့ရောင်းချပါကလည်းတကက်ကိုတော့3000လောက်အနည်းဆုံးနဲ့အမြင့်ကျန်ရှိပါတယ်။ရခင်က4-5-8သိန်းလောက်နဲ့စင်ကက်လောက်ကိုသာစတင်ပြီးတော့ဝယ်ယူရမှာတော့ပစ္စည်းလိုချင်တဲ့ဖုန်းဆိုင်ကြီးတွေတဆိုင်ရသူ့ထံမှာသာပြန်သွင်းမယ်ဆိုရင်တော့ကြိုတင်ငွေကြိုထုတ်ပေးမယ်လို့လည်းကမ်းလှမ်းရမှာသူတို့ညီကိုနှစ်ယောက်ကျေးရွာတွေမှာတော့စင်ခွက်တွေရသလောက်ကိုလည်းဝယ်နိုင်နေပါပြီမဲပေါက်ပေးနေရဲ့အယောင်အဝယ်တစ်ခေါက်မှာတော့30လောက်အထိုံမှရရှိလာခဲ့ကြပါတယ်အခုတော့ရင်ကျက်ယောဂရှိတဲ့အကိုကြီးဖြစ်သူကိုအာကြီးကလည်းမနက်မိုးမလင်းခင်ခီးထွက်ခံပြီးယောဂမသက်တာကြောင့်ညီဖြစ်သူဆိုလျက်မလိုက်ဘဲနေခဲ့ဖို့ရန်အတွက်တောင်းဆိုနေခဲ့ချင်ပါသားတို့ဒီတစ်ခေါက်မသွားရင်မသွားကြပါနဲ့လားဟင်မဖြစ်ဘူးမေရဲ့ဆိုင်ရငွေကြိုပေးထားတော့ပစ္စည်းရမလာရင်မဖြစ်ဘူးသားတယောက်တည်းပဲသွားလိုက်ပါမယ်မေရဲ့စိတ်ချပါနော်ကိုကြီးကိုပြောပြပါဦးမေရဲ့ဒီလောက်ထိရင်ကျက်နေရစိုက်ကယ်စီရင်လေအေးမိပြီးတော့ပို့ဆိုးလာမှာမိခင်တော်အောင်မြလည်းသားနှစ်ယောက်ကိုကြည့်ပြီးတော့ဘာပြောရရင်ကောင်းမလဲဆိုတာတွေးနေမိပါတယ်ခက်တာသားကြီးရဲ့ယောဂကိုလည်းစိုးရိမ်မိနေတယ်လို့သားငယ်ကိုလည်းစိတ်မချပြန်ပါဘူးဝင်ငွေကောင်းနေတဲ့အချိန်စူးစမ်းလို့တဲ့သားနှစ်ယောက်ရဲ့ဆန္ဒစောကိုလည်းမတားလို့ပဲမိမိသား23နှစ်ပြည့်နေပြီဒီတစ်ခါတော့စိတ်ချပါမေးရသားသွားပြီနော်ပြောဆူဆူနဲ့စိုးလင်းရလည်းစိုက်ကယ်ကိုခွပြီးတော့ဇက်ကိုလည်းကောက်နှိုးလိုက်ပါတယ်စိုးလင်းရေကိုကြီးစိတ်ချမယ်နော်ဖြည်းဖြည်းပဲသွားညီလေသားငယ်ရေစိုက်ကယ်ကိုတအားမမောင်းနဲ့နော်မိမိစိတ်ချမယ်နော်သားလေးဟုတ်စိတ်ချပါတာတတိထားသွားမှာပါစကားဆုံးလာနဲ့စိုးလင်းရလည်းစိုက်ကယ်ကိုမောင်းထွက်သွားပါရယ်သူရဲ့နောက်ကြောပိုးအိတ်ထဲမှာတော့ငွေ390ရလည်းအချိန်စည်းစွာနဲ့လိုက်ပါလာခဲ့ပါတယ်ရိုးသားတဲ့ရွာသားတချို့ကလည်း9000တန်းတွေကအတူဖြစ်နေတတ်တယ်လို့အစွဲရှိကြတာကြောင့်လေဖုန်းဆိုင်ရာတထေးကိုလည်းထောင်တန်းတွေသာသူတို့ကြိုတင်ပြီးတော့လည်းစီစဉ်ထားခဲ့ပါတယ်မနက်မိုးလေးမှစတင်ပြီးတဏီကုံတရွာဝင်တရွာထွက်ဖုန်းကတ်တွေကိုလည်းလိုက်လံပြီးတော့ဝယ်ယူနေတဲ့စိုးလင်းတယောက်နောက်ဆုံးရွာကိုရောက်တဲ့အချိန်မှာည8နာရီပင်ကျော်နေပြီဒီရွာကိုလည်းနောက်ဆုံးဝင်ရသည်မှာသူနဲ့ရင်းနှီးလာတဲ့တငယ်ချင်းတအူရှိချင်းကြောင့်လေစင်ကတ်တွေကိုတော့အရင်ခောက်ကတည်းကစရန်ကြိုပေးပြီးမှသာမှားထားခဲ့တာကြောင့်ပဲကဲတောက်ကြစို့တငယ်ချင်းမင်းအတွက်လက်ဆောင်ပါတယ်အေးကွာအခုလိုအလိုက်တသိမ့်လေးပါလာခဲ့တော့လေကြည့်ရတာပေါ့ကွာဟဲဟဲလာအိမ်ပြကိုပြစ်မှာအေးအေးစေးလေးကြည့်ကြမယ်ကွာရွာကန်တငယ်ချင်းဖြစ်သူမျိုးလင်ရလဲမိုးရတဲ့မျက်နှာမျိုးနဲ့ပြုံးဆဆလေးပြောလာခဲ့ပါတယ်စိုးလင်းတယ်လာခဲ့တဲ့ ABC နှစ်ပလင်းနဲ့ဝီစကီတပလင်းနဲ့တပြားကိုလည်းအာပါတရားနဲ့ကြည့်ရင်ပြောလိုက်ပါတယ်။နင်းအောင်ငါညမကိုလက်ဖက်တုပ်လေးနဲ့ကြက်ဥကျော်ခိုင်းလိုက်အောင်မလီ။မင်းကြက်ကျော်စားနေမလား။ငါတကောင်ပေါ်ပေးမယ်လေ။တော်ပါပြီကွာမလုပ်ပါနဲ့။အာကုသူများလို့ပါ။လက်ဖက်နဲ့ကြက်ဥကျော်လောက်ဆိုရင်လည်းတော်တော်ဂွတ်နေပါပြီမျိုးလွင်ရဲ့။သူတို့နှစ်ယောက်တောက်နေတော့မှပဲရွာတဲ့မျိုးလွင်ရဲ့ဘော်ဒါတယောက်ထပ်ပြီးတော့ရောက်လာခဲ့တော့ဝိုင်းရပိုးပြီးတော့စီကားလာပါတယ်။ဒါကြောင့်လည်းည9နာရီခန့်မှာစတင်ခဲ့တဲ့သူတို့ဝိုင်းလေးရလဲအခုတော့ည12နာရီပင်ကြော်လွန်လို့နေပါပြီ။မိမရတဲ့ရွာတရွာပြတ်တောင်မို့လို့လဲရွာလန်းတစ်လျှောက်မျောကြည့်လိုက်မယ်ဆိုရင်ပိမ့်ပိတ်အောင်လို့မဲမောင်နေပါတယ်။တန်ရှိလူသားဟူ၍မအိတ်သေးပဲထိုင်တောက်နေတဲ့သူတို့သုံးသာရှိတယ်။ကောင်းလိုက်တာစိုးလင်းရဲ့ဘီယာနဲ့ဝီစကီကိုအရသာခံပြီးတော့မတောက်ရတာကြပြီ။ဒီတစ်ခါကြောင်းပြန်ဖွင့်มาပဲထပ်ပြီးတော့ကြည့်ရတော့မေးတို့ထင်တာကွာအခုတော့မင်းရဘောစီဖြစ်နေတာဟုတ်ကွာဟဟေး
ဘောမစီပါဘူးကွာပွဲစားဖြစ်နေရပါမင်းဆန္ဒရှိရင်တော့မြောင်းမြောင်လိုက်ခဲ့လေပြောတလောက်နေပေါ့လိုက်ချင်တာပေါ့ရောက်ဖရအခုတော့မဖြစ်သေးဘူးအိမ်မလည်းကိစ္စတွေကလည်းရှိနေသေးလို့ကွာအေးပါရောက်ဖရဲ့မင်းညီမလေးကလည်းတော်တော်လန့်နေကွာရပါတယ်လဲကျင်နဲ့ပြောလေမင်းအမလည်းမဟာဆန်နေလေဟိဟိအေးရရလေငါအမចောင်းဆရာမမင်းအရက်တောင်မှတောက်ခွင့်ရမှာမဟုတ်ဘူးနော်ငါတော့ကြုံလေးကြောခိုင်းလိုက်လက်ဖက်လေးတုပ်ခိုင်းလိုက်နဲ့စိတ်မဲဟဲ့ဟဲ့ပသိမ်တက္ကသိုလ်မှာပထမနှစ်ကနေအခုနောက်ဆုံးနှစ်အထိအတူတူပကုံးဖက်ပြီးတော့တွဲလာခဲ့ကြတဲ့စိုးလေးနဲ့မျိုးလီနူကလည်းပြောမနာဆိုမနာအစိမ့်တို့ရောက်နေခဲ့သည်မှာကြာပါပြီ။ကြောင်ရောက်တဲ့ဆိုရင်ပဲသူဟာကိုဟာဆိုတာမျိုးမရှိစားအတူတောက်အတူငှက်လေအတူတူပါပဲ။ဟာစနစ်တောင်မှခွဲနေပြီပဲငါလစ်မှာပဲဖြစ်တော့မယ်မျိုးလီရေ။နောက်ဘက်ကြောင်ရောက်မှာပဲဆက်ပြီးတော့ကြစ်ကြမယ်။မင်းကလည်းညအိတ်လိုက်တော့လေကွာမနေ့မှပဲပြန်တော့မရအောင်ဟိတ်ကောင်ရေအခုတော့မှငါ့ကိုစိတ်ချတာမဟုတ်ဘူးမိုးလေးမှပြန်မရောက်ရင်ငါ့ကိုနဲ့အမေလိုက်ချလာလိမ့်မယ်ကွပြန်မှပဲဖြစ်မယ်ဒါမရလေကြွပါကွာဒါနဲ့ရွာအပြင်တော့လိုက်ဖို့ပြင်မယ်လေရွာထိတ်ကတင်းညံ့ရကြက်နေကွငါ့ကိုခြားတိတ်မြတ်မှတ်နေရလားအဲ့လောက်ကြောက်တိုင်တယောက်သေးတောင်မှမလာဘူးကွပြီးတာပါပဲကွာစိုက်ကြတော့တေးချာမောင်းတော့တငယ်ချင်းအေးပါသွားပြီသိန်းနော်ဘိုင်ဘိုင်စီယူပြောဆူဆူနဲ့စိုးရင်ရလဲစိုက်ကယ်ကိုဘောကနေမောင်းထွက်သွားပါရင်သူရဲ့အမြန်နှုံးကြောင့်လေခဏအတွင်းမှာသူ့စိုက်ကယ်နောက်မီးနီအယောင်ကိုသာမျိုးလီတို့ပြပြပဲလှမ်းမြင်လိုက်ပါရင်တာလန်းပေါ်ကနေကာလန်းပေါ်တက်လိုက်စဉ်လမ်းတစ်လျှောက်မှာလေလူသူကင်းပဲပြီးတော့မဲမောင်နေကြောင်းလေတွေ့ရပါတယ်အစရီကကြောက်တက်လာတဲ့သူမဟုတ်တာကြောင့်လေစိုးလင်တယောက်မူးနေတဲ့အခုလိုမျိုးအချိန်မျိုးမှာအေးအေးဆေးဆေးတတ်တတ်ရပင်ရွာကိုမြင်ကွင်းရနေပျောက်ကစားမှာပင်တင်ညာရအုပ်ကိုဖြူဖြူတွေကိုလည်းသူ့ဆိုင်ကမီးရောင်တွေနဲ့လှမ်းမြင်နေရပါတယ်။အော်မျိုးလင်ငါ့ကိုမပြန်စေချင်တာနဲ့တင်ညာရတရေနဲ့လာပြီးတော့ခြောက်နေသေးတယ်။မကြောက်တက်လို့တယောက်တည်းသွားနေရတငယ်ချင်းရဲ့ဟာစိုးလင်ရစိတ်ထဲကနေအဲ့လိုမျိုးတွေးလိုက်မိပါတယ်။အတန်ထွက်ပင်အော်ပြီးတော့ရီလိုက်မိပါရင်အဲ့ဒီချိန်မှာပင်သပင်ဖားလျာတက်လွင်လွင်နဲ့မိမတယောက်ကလည်းအုတ်ခုတလုံးရဲ့နဘေးနာမှာသူ့ကိုရက်ကြည့်နေအောင်လဲတွေးလိုက်ရပါတယ်။သူရုတ်တရက်ကြောက်လန့်သွားခဲ့မိတယ်။တိကျကြည့်တော့မှပဲငွေကုန်အိတ်ကြီးတဲကဂူဘေးနာတစ်ပင်ကြီးမှာညှိပြီးတော့တလွင်လွင်နဲ့ဖြစ်နေအောင်လဲတွေးလိုက်ရတယ်။ဟာကွာတရေမှန်လို့လန့်သွားပဲ။ကဲပါတရေမှာချော့လေးဆိုရင်လည်းလိုက်တာလိုက်ခဲ့တော့အလန်းလေးဆိုရင်တော့လက်ထပ်ယူပါမယ်ကွာ။ဟဲဟဲစိုးလင်ရမူးမူးနဲ့တောက်တစ်ချက်ခောက်လိုက်ရင်တီလိုသာရေရွတ်လိုက်ပါရင်အဲ့ဒီအချိန်မှာပင်သူ့ရဲ့စိုက်ကယ်ကတင်းကြိုင်ကိုဖျက်ကျော်လာခဲ့ပြီးစိုးရင်ကအကွေးတစ်ခုမှာစိုက်ကယ်ကိုလည်းအရှိန်ချပြီးတော့ဂီယာအကြီးပြောင်းလိုက်ပါတယ်ပြီးတော့ဂီယာကိုပြန်ချိန်ပြီးတော့ဆက်ရှင်ကိုလည်းပြန်တင်တော့စိုက်ကယ်ကဆက်တန်ကျလာခဲ့ပြီးစိုက်ကယ်ကဆက်တန်ကျလာပြီးလေးနေတယ်လို့သူခံစားလိုက်ရတယ်အကိုဖြစ်သူနဲ့အဖွဲလိုက်နေဆက်ထီကိုစိုက်ကယ်တဲ့ယူမောင်းနေဘူးရသူဖြစ်ပြီးစိုက်ကယ်ဆက်ပြင်လေးကျွမ်းကျင်လှကြောင်းသူ့အတွက်အဲ့ဒီကိစ္စတော့နည်းနည်းလေးထူးဆန်းနေပါတယ်အကိုဖြစ်တဲ့သူပါလာစဉ်ကသူမောင်းလှဲ့မှာတော့လူပါလာတဲ့အလေးချိန်မျိုးဖြစ်ကြောင်းနဲ့သူတွေးလိုက်မိလိုက်တယ်လို့ဂုံတက်ဂုံစင်းနေအကွေ့မှာလဲပုံမူတာလာပါတယ်ပိုဆိုးတာသူ့ရဲ့အနောက်မှာတယောက်ယောက်ပါလာတယ်လို့စိတ်ထဲကနေလဲခံစားနေရချက်မှာနောက်ပြန်လှည့်ကြည့်လိုက်တဲ့အခါမှာတော့လူသူကင်းမဲ့နေရဲ့လက်မကြီးတစ်လျှောက်မှအပစိုက်ကယ်နောက်မှာလဲဘသူမှပါမလာခဲ့ပြီဒီလိုနဲ့စိုက်ကယ်အင်ဂျင်ကျနေရပဲလို့လဲသူတွေးရင်ကဖြေသိမ့်လိုက်ပါရင်စိုးလင်ရအခုရက်ပိုင်းကံပိုဆိုင်ကယ်စီးတိုင်းမှာလဲစိတ်ထဲမှာတော့ခံစားနေရပါတယ်တိုးတော်လဲထင်ရှားတဲ့အကြောင်းပြချက်လဲရှာမရခဲ့ဘူးဇက်ပိုင်းရလဲကောင်းနေပါတယ်သူတို့ညီကိုနှစ်ဦးမှလဲလော်ကြားဆိုင်ကယ်အသေးကအချောစီးကြပြီးတော့နေလန်းကျန်းကိုတော့ကံပိုအဟောင်းကိုစီးကြတယ်မဟုတ်ပါလားသူအခုညလက်ဖက်ရည်ဆိုင်ရနေပြန်လာခဲ့တော့ည10နာရီပင်ထိုးတော်မင်းအိမ်ပေါ်မှာလဲအမေအကိုကြီးနဲ့အမဖြစ်တဲ့သူတို့ကလည်းကောင်းချေးဆိုင်နေအောင်တွေ့လိုက်ရတယ်။တခုခုပြောဆိုပြီးတော့ဆွေးနွေးနေကြောင်းနဲ့သူ့သဘောပေါက်လိုက်တယ်။တာရင်လာအမေတို့တားကိုစောင့်နေတာပြောစရာလေးရှိလို့ဟုတ်မေဒီလိုတာရဲ့တားကိုကြီးကတားတို့ညီကိုနှစ်ယောက်ရှာထားတဲ့ငွေဟာ300လောက်ဖြစ်နေပြီဆိုတော့အမေနဲ့မင်းအမကိုလည်းလက်ဝဲလက်စားလေးတွေဝယ်စေခြင်းနေရဒါပေမဲ့အမေတို့စင်းစားတော့အိမ်ကဟောင်းလာနေပြီမင်းပြပြနဲ့မင်္ဂလာမဆောင်ခင်ကတည်းကအိမ်ကသူများဆောက်ခဲ့တာနှစ်30လောက်တော့ရှိနေပြီလေအခုမင်းတို့အဖေဆုံးသွားခဲ့တာတော့မှ6နှစ်ရှိနေပြီအပေါ်တက်ကျန်းကင်းတွေရလဲဆွေ
အကာရီကလည်းဖာတရာတွေဖြစ်နေပြီတို့တွေကလည်းအပေါက်တွေကြီးပဲတားသီးတဲ့အတိုင်းပဲဒီတော့တားမကြီးကလည်းရွှေထက်အိမ်ပဲပြင်းကျင်နေရသူစုထားတဲ့ငွေရလည်း18သိန်းလောက်ရှိတယ်အမေကိုလည်းပြောတယ်တားအကိုနဲ့အမကတော့ဒီရက်ပသိမ်ကိုတားချောင်းတက်တဲ့ချိန်တိုင်းဟွန်ဒါယိုဒီယာပိန်အစ်စ်ကလေးဝယ်စည်းစီကျင်နေတာ။အော်ကိုကြီးရရောကိုကြီးရောမယူလားမလိုပါဘူးညီလေးရအကိုကအကိုဘောစေးစရာနေစိုက်ကယ်တွေယူစည်းလို့ရပါတယ်ကွာညီလေးရဲ့လော်ဂျာပိန်ကတော့ပြန်ရောက်လိုက်တာပေါ့ဆိုနေတယောက်ဘလို့မှပဲမငင်းနိုင်တော့ပါဘူးသူရဲ့အိမ်မက်ဟွန်ဒါယိုဒီယာပိန်ကြီးကလည်းသူ့ထံမချခင်ရောက်လာတော့မင်းတို့လည်းတွေးရင်ပီတိတွေဖြစ်နေပါတယ်ညအရာထဲမှာတော့သူကဟွန်ဒါစိုက်ကယ်အစ်စ်လေးကိုသာမြင်ရောက်နေမိတယ်သူကအပေါ်တက်အခန်းထဲမှာလည်းအိမ်နေရင်ကအောက်ထပ်အိတ်ခမ်းထဲကနေအမေနဲ့အမားတို့စကားတွေပြောတန်တက်တဲ့ကိုလည်းကြားနေရပါတယ်။အကိုကြီးတန်အောက်ထပ်အိမ်ရှိကတစ်ချက်ချောင်းထဆိုးတန်နဲ့ကြားနေရပါတယ်။ခဏနေတော့သူ့ရဲ့အိမ်မက်ကဘာတွေကိုရောက်ရှိလာခဲ့ပါရဲ့။သူကဟွန်ဒါစိုက်ကအစ်စ်ကိုလည်းပသိမ်လန်းတစ်လျှောက်မှာတော့အစွမ်းကုန်မောင်းနေရွက်လွတ်နေပါတယ်။လမ်းတစ်လျှောက်မြင်တွေ့နေကြတဲ့သူတွေကသူ့ကိုငေးကြည့်နေကြတယ်။အဲ့ဒီချိန်မှာပင်တိမ်ကနေလှုပ်ရှားသွားမှုနဲ့အတူတူစိုက်ကလည်းရင်ထိုးသွားခဲ့တယ်။စိုက်ကရဲ့နောက်ကိုတယောက်ကတက်လိုက်တယ်လို့ပင်အဲ့ဒီနောက်မှာတော့ပြန်လှည့်ကြည့်လိုက်တဲ့အခါမှာလည်းအသားဖြူဖြူကရင်မလေးကိုချစ်စရာမိန်းကလေးတဦးကသူ့ကိုလည်းပြုံပြုံကြီးနဲ့ကြည့်နေပါတယ်။သူမရဲ့မျက်နှာလည်းအတော်လေးမှချောတယ်လို့လည်းပြောနိုင်ပါတယ်။ပြီးတော့သူမရဲ့အကြည့်တွေကလည်းရွှွှွှဆဆရှိလာပါတယ်။မင်းဘာတူလဲ။သူ့တန်လဲချောင်းတက်လျှောက်မှလည်းတစ်ဆုပ်စွာနဲ့ထွက်ပေါ်လာခဲ့တယ်။တိုင်ဆိုးလေးတယောက်ချွေးရီပြန်လာခဲ့ပါတယ်။ရိုးရိုးချွေးရီမဟုတ်ဘဲနဲ့ကြောက်လန့်နေတဲ့ခြောက်ချားမှုတွေကြောင့်မလို့ဖြစ်ပေါ်လာခဲ့တဲ့ဇောချွေးရီပင်သူမတော့သူ့ကိုကြည့်နေရင်ကဆိုင်ခွေနောက်ကနေသူ့ရဲ့ပခုံးပင်လှမ်းဖက်လိုက်ပါသေးတယ်။သူမရဲ့လက်တွေကလည်းအေးဆက်နေတဲ့ရေခဲတုံးလေးတွေနဲ့ဖွဲ့စည်းထားတယ်လို့ပင်မင်းငေါ့မကင်နဲ့မထိနဲ့နော်။သွားငါစကေပွားနေစိဆိုလင်းတယောက်သူမကိုလည်းတွန်းချနေရင်စိုက်ကယ်ကိုလည်းမထိန်နိုင်တော့ပဲလဲကျသွားခဲ့ပါရဲ့။အခုတော့သူကပလက်အနေအထားနဲ့တာယိုလမ်းပေါ်မှာရောက်နေပါတယ်။တာလမ်းပေါ်ကမျက်နဲ့ကောက်ရိုးစားတွေကြောင့်လေသူတိတ်တော့မနာလှပါဘူး။မင်းငါအနောက်မလာခဲ့နဲ့နော်။မင်းကလူမဟုတ်ဘူး။တရေမအမလီလောက်ကြပါအမေရဲ့တရေမကြီးတောက်အတင်းဖက်နေပြီ။အဲ့ရထက်မှလည်းဇိုနီယာငယ်တန်ပါအောင်လို့အော်ဟစ်နေရင်တစ်ဆက်တည်းမှာပင်လက်နိုးလာခဲ့ပါတယ်။အဲ့ဒီအချိန်မှာပင်သူ့အပေါ်ကနေခွာစီးထားတဲ့မျက်နှာတစ်စုံကိုလည်းသူမြင်လိုက်ပါရဲ့။နူနိုချင်းအိမ်မက်အဖြစ်နဲ့တွေးထင်နိုင်မိတဲ့ဆိုလေးတယောက်သူ့ကိုလည်းမိုးကြည့်နေတဲ့သူမအောင်မြင်လိုက်ရပြီးထပ်ပြီးတော့အော်ဟစ်ဖို့ရန်ပြီးအတန်တွေကတစ်ဆုတ်သွားခဲ့ပါတယ်။ညီလေးရေဘာဖြစ်လို့လဲ။တာရင်ဘာဖြစ်တာလဲတာရဲ့လင်းလေးရေမောင်လေးဘာဖြစ်လို့လဲရင်အကိုအမေနဲ့အမားတို့သုံးဦးသာအပေါ်တက်ကိုလည်းပြေးတက်လာခဲ့တဲ့အတန်နဲ့အတူတူရှေးစင်နောက်စင်ရောက်ရှိလာခဲ့ပါတယ်။တာရင်အမလေးအမေတည့်ရလာရင်အမေကိုပြောပါအောင်တာရဲ့ဘာဖြစ်တာလဲဟိုကောင်မလေးတယောက်ကိုတွေ့လာရင်သူကကြောင်အမ်းမျက်နှာနဲ့ပုံဝင်းကျင်ကိုလည်းလိုက်လံရှာဖွေကြည့်ရှုနေပါတယ်။ဘယ်ကကောင်မလေးတော့ညီလေးရဲ့မင်းအိမ်မက်နေရမဟုတ်လားဘလူးစီရလားမောင်လေးရဲ့မမရေမန်းသွားယူပေးမယ်နော်ဟုတ်ကျွန်တော်အိမ်မဆိုးတွေမှတ်တာပါဒီလိုနဲ့အမေအကိုနဲ့အမားတို့သုံးဦးသာတော်တော်နဲ့ပြန်မစင်းကြတော့ပင်သူနဲ့စကားဆက်မြေပြောနေကြရင်အချိန်တနာရီခန့်ကုံဆုံးသွားခဲ့ပါတယ်ဆိုလင်းနဲ့အဲ့ဒီအခါကျမှပင်ရင်နွေးရအကြောက်အတော်လေးကိုမှပြေးသွားခဲ့ရပါရဲ့စိတ်ထဲမှာတော့သူတခုခုလည်းတွေးမိခဲ့ပါတယ်တိုးတော်လည်းဆိုလင်းရဖွင့်မပြောဝံ့ပါသူစကားအမားတခုမပြောရပါအစတွေကအကိုဖြစ်တဲ့သူနဲ့16နှစ်အမဖြစ်သူနဲ့10နှစ်กว่าတဲ့သူကလည်းအိမ်မှာကလေးတယောက်မျှတာအခုအကြောင်းလည်းဖွင့်ပြောမိမယ်ဆိုရင်နောက်ဆိုသူ့ကိုလည်းတယောက်တည်းဘသူကမှလွတ်ထားကြမှာမဟုတ်ပါဘူးချုပ်ချင်လာခဲ့နိုင်တယ်လို့လည်းသူတွေးမိတာကြောင့်ပဲဆိုလင်းရေချိုးကြမယ်လေဒီညစောစောကိကြတာပေါ့မင်းဘယ်ညမစောတာရှိလဲမျိုးလွင်ရဲ့ပြောကြည့်ပါဦးကွာဟဲဒါလည်းဟုတ်တာပါပဲဒါပေမဲ့ပိုစောစောသွားကြမလားလို့ပါကွာကဲဒါဖြင့်လဲချိုးကြတာပေါ့လာသွားကြမယ်ပသိမ်မြို့မှာလည်းအဝေးသေးနောက်ဆုံးနေလာတက်နေကြတဲ့သူတို့ရဲ့တငယ်ချင်း၄ဦးသားပသိမ်လေရင်ကွင်းဘက်ကိုလည်းတောက်နေကြအရက်ဆိုင်သို့ဆိုလင်းမျိုးလွင်ဇော်ထူ
အောင်မြတ်မင်းတို့လေးဦးသားစိုက်ကဲကိုစီးနဲ့မောင်းပြီးတော့ထွက်လာခဲ့ကြပါတယ်။ကြောင်ကောင်းကောင်းတန်နေရမှာမင်းမူကြပြီးတော့တောက်ချင်ရတွေလည်းတောက်ပြောချင်ရတွေပြောပြီးငင်းခုန်တန်တွေစုညံနေကြပါပဲ။အဲ့ဒီစော်လေးကိုငါရအောင်လို့လိုက်ပြမယ်။အချိန်တစ်ပတ်ပဲပြီ။မရရင်ရောအောင်မြတ်မင်းရဲ့။အော်အောင်မြတ်မင်းကမသေးချင်ဘာမှမပြောစိတ်ချလောင်းချင်လောင်းလို့ရတယ်။လောင်းမယ်လေမနေ့ကမှပဲမူလို့ပြောတာတော့မလုံးနဲ့နော်။စိုးလင်းရဲ့ရီဝေဝေခေါင်းထဲမှာတော့သူတို့အကြောင်းတွေကိုလည်းမတွေးမိပဲအယိုသာစိတ်ရောက်နေပါတယ်။သူဒီတစ်ခေါက်အဝေးတင်ကိုလာမတက်ခင်အိမ်မက်လိုကိစ္စတွေနဲ့စိုက်ကဲအဟောင်းကလေးစီးလိုက်တိုင်းမှာလေးလံနေတဲ့ကိစ္စတွေကိုလည်းစိတ်တရနေတွေးဖို့နေမိပါတယ်။အိမ်မက်တရားလိုအိမ်မာသူ့ကိုလည်းတစုံတစ်ယောက်ကစောင့်မျှော်နေတယ်လို့လည်းသူခံစားရပါတယ်။ဟဲ့ကောင်ကြီးမင်းငိန်လိုက်လားအရက်ဆိုင်ရောက်မြန်နေမတူပဲရိတ်တာမြန်ရောက်နေလို့ထင်နေရလားကွာဟုတ်ပါကွာမျိုးလွင်ရင်စိုးလင်းတယောက်ဟွန်ဒါအသစ်ကြီးစီးပြီးတော့ထင်သလောက်စော့မကြည့်လို့ညစ်နေရထင်နေဟာဟာနေပါကွာပုံအိတ်နေရတာကွာငါ့ကိုမျောနေရဲ့သူတွေဘယ်နှယောက်ရှိမယ်လို့ထင်တယ်လဲပြောပြလိုက်ရင်မင်းတို့မျက်ရည်ဘူးသီးလုံးလောက်ကျသွားမယ်။ तू ကဒီလိုမျိုးပြောလိုက်မယ်ဆိုရင်အမတ်မတင်အိမ်မှာတစုံတယောက်မျောနေတယောက်ယောင်တွေးလိုက်မိပြန်ပါလေ။ပြီးတော့မှတပြင်းအသာချိုင်အရက်ခွက်ကိုလည်းတကြိုက်တည်းမောတောက်ပြက်လိုက်တယ်။မြောင်များမျိုးရှိစိုင်းလင်းရဲ့မိခင်ဒေါ်အောင်များနဲ့သမီးစင်မာဆိုးတို့ကတော့ဒီနေ့ညအိယာစောစောဝင်ဖြစ်ခဲ့ကြပါတယ်။ရာသီဥတုကလည်းအနှင်းငယ်အေးနေတယ်လို့မနေ့ညလည်းအေးရေးကိုစီပြတ်ထားခဲ့ကြကြမှာ။သမီးရေကြောင်ရိုသိချပိတ်နော်။မနေ့ညကြောင်လာကြွက်တိုးလာမသိပါဘူး။မနဲ့ကြောင်ရင်တကားကြီးကပွင့်လို့ဟင်းကြံတွေလည်းမရှိတော့ဘူး။သမီးသိချပိတ်ပါတယ်မေကြီးရဲ့။ညတော့ကဘာတန်းမှလည်းမကြားပါဘူး။အော်ဒါမဲ့အိမ်ပေါ်တက်ကတော့လမ်းလျှောက်တန်လို့သမီးကြားရတယ်။ပထမတော့မောင်လေးလမ်းလျှောက်တယ်လို့ပဲထင်နေသေးတာ။နောက်မှပဲအဝေးတင်သွားတက်နေအောင်တွေးမိသွားတယ်အမေရဲ့ဟေးအမေလည်းမနက်3 နာရီလောက်တော့အပေါ်ကလမ်းလျှောက်တဲ့ခြေတံကိုကြားနေရတယ်လို့ထင်နေတာအင်းလေသားငယ်ကိုစိတ်ဆွဲလို့နေမှာပါသမီးရဲ့အိမ်ကအမေတို့အိမ်အောင်ကြကလေးကနေလာခဲ့တာနှစ်40လေတန့်ပါတယ်သမီးရဲ့စိတ်ထင်တာနေမှာပါဟောချောင်းတန်ကြတယ်အမေကိုကြီးပြန်လာပြီတာကြီးချောင်းပါလေတဟုံဟုံးနဲ့တေချာကယူတဆိုင်ကုပါဆိုတာပေါ့ပေါ့ပဲညီကိုလည်းခတ်ပါတယ်သမီးရဲ့စကားတန်တွေကြားနေရဲ့အဲ့ရနေမှလားအမေဟုတ်တယ်တာကြီးရဲ့မင်းမလဲရင်ကျက်တာလည်းမတတ်တာလားပါလားရာသီဥတုလည်းအေးတယ်အပေါ်တကမင်းကြီးအခန်းထဲကိုသွားအိပ်ပါလားတာဆောင်လေးတေချာချုံအိတ်နော်ပြတင်းပေါက်တွေလည်းလောင်လို့ပိတ်ထားတာရဲ့ဟုတ်အမေရဲ့လူမနေတော့ကြွက်ထားတယ်ထဲမှာရဲ့ညာတာတရင်တို့တော့အပေါ်တက်မှာကြွက်တန်နေလားပါလားမသိပါဘူးစူညံ့နေရပဲဒါဒီညတအိတ်လိုက်ပါမယ်ကိုအားကြီးကလည်းသူ့ရဲ့အဆောင်ကိုဆွဲယူလာခဲ့ပြီးအပေါ်တက်အခန်းကိုတက်လာခဲ့တယ်ဖွားဖွားနင်းနေသေးတောင်ကြံကင်းတွေကလည်းတကြီးကျွေးနဲ့မြည်တံတွေထွက်ပေါ်လာပါသေးတယ်တကယ်တော့သူတို့နှစ်ထပ်အိမ်ကြီးကတက်တန်းရင်ပြီးတော့အိုဟောင်းလာပြီးမဟုတ်ပါလားညီဖြစ်တဲ့သူရဲ့အခန်းအတွင်းကိုလည်းဝင်လိုက်စဉ်ကလေးပေါ်မှာလည်းအရေးတရိပ်ထိုင်နေကြောင်းသူရုတ်တရက်မြင်လိုက်ရပါတယ်ရုတ်တရက်လက်ပြန်သွားလိုက်မိပြီးတော့အခန်းမီကလုတ်ကိုလည်းစမ်းပြီးတော့ကြပြကြရဖွင့်လိုက်ရာအဲ့ရပေါ်မှာဘသူမှရှိမနေဘူးဒီတော့မှသူကလည်းတယောက်တည်းပြုံးလိုက်မိကကလေးပေါ်တက်ပြီးတော့မွေးရအောင်လည်းဖုန်ခါလိုက်ပြီးခြေနှောင်ချလိုက်ပါတယ်ပြီးတော့မီကလုတ်ရှိရာအခန်းတောက်ကိုလည်းမီးပိတ်ဖို့ရန်အတွက်ပြန်လျှောက်လာခဲ့တယ်ခလုတ်ပေါ်မှာလက်တင်ထိုင်စိတ်ထဲမှာလည်းမတိုးမတန့်ကြီးလည်းခံစားနေရတယ်အခန်းမီကိုလည်းမပိတ်ဘဲနဲ့အိမ်ရင်ကောင်းမလားဆိုတဲ့အတွေ့အလဲသူကောင်းနေမှာတော့တိုးဝင်လာနေပါတယ်တကယ်တော့လေဒီလိုတော့လည်းမဖြစ်နိုင်ပါဘူးသူကမီးလင်းနေမအိတ်တတ်ဘူးပဲတော်ရုံကြောက်တတ်တဲ့သူလည်းမဟုတ်တာကြောင့်ပဲငါနဲ့နော်တရက်ပိုင်းဘာရီမြန်ဖြစ်နေလဲမသိပါဘူးခတ်တော့ခတ်နေပါပြီအဲ့လိုတွေးလိုက်ရင်နဲ့မီးကလုတ်ကိုလည်း6ကနေခက်ပြင်းပြင်းနေဖိပိတ်လိုက်ပါဦးတယ်အဲ့ရလေးကိုရောက်တာနဲ့မင်းညာခဏခဏနိုးနေခဲ့တဲ့အေးရေးပြတ်တဲ့အရှိန်တို့ကြောင့်ပင်သူ့မျက်လုံးတွေကလည်းမေးစင်းလာခဲ့ပြီးချက်ချင်းပင်အိပ်ပျော်လို့ဖြစ်သွားခဲ့ပါဦးအခန်းထဲမှာတစုံတယောက်ရှိနေတယ်ဆိုတဲ့အတွေးတို့ကိုလည်းအိတ်ချင်စိတ်ကအနိုင်ယူနေပါတယ်အဲ့ဒီချိန်သူ့ရဲ့နှာခေါင်းဝမှာပုတ်အပ်ရနံ့ဆိုးရလဲထိုးဖောက်ဝင်ရောက်လာတယ်ကိုအားကြီးကရင်တွေလည်းတတိတ်တိန်နဲ့ခုံးနေပြီးကြောက်စိတ်တွေလည်းဖုံးလွှမ်းလာခဲ့ပါတယ်သူမိထားဖွင့်ရမယ်ဆိုတဲ့အသည့်ကြောင့်ပင်ထားထိုင်ဖို့ရန်အတွက်လက်တွေကိုလည်းအာယူပြီးတော့လှုပ်ရှားဖို့ရန်အတွက်ကြံစီလိုက်ပါတယ်အဲ့ဒီချိန်မှာပဲသူ့ရဲ့လက်ကလည်းအေးဆက်ဆက်တစုံတရာကိုသွားထိမိရကြောင်းသူခံစားလိုက်ရပါတယ်
ဘာကြီးပါလိမ့်အဲ့ရတွေမှာအေးဆက်တဲ့အရာဘာမှမရှိပါဘူးစေးပလင်းတွေရေတန့်ပူးတွေတော့မှမရှိကြောင်းသူစစောကလည်းအဲ့ရဖုန်ခါနေတော့သိခဲ့ပါတယ်အခုတော့ကိုဝါစီတယောက်အေးဆက်တဲ့တစုံတယောက်လည်းထိကင်နေမိပါပြီအဲ့ဒီအရာရေခဲတုံးတုံးတော့မဖြစ်နိုင်ဘူးအသွင်ပုံစံအရာလူသားတယောက်ရဲ့လက်ဘွားဖြစ်နိုင်တယ်လက်ဘွားမှန်ပုံမို့ပြီးတော့တေချာစေတာတော့လက်ချောင်းလေးတွေကိုလည်းသူထိတွေ့နေကြမှာနေဘသူလဲရှင်ရောဘသူလဲကိုအဲ့ရမှာရှင်ဘာလာလုပ်နေရလဲမောင်မဲနေတဲ့ညအချိန်မှာပင်သူကလည်းသူ့ဘက်ကိုလှည့်လာခဲ့တဲ့မျက်နှာတစ်ခုမြင်တွေ့လိုက်ရပါတယ်မျက်နှာသေးကြီးဖြစ်နေတဲ့အဲ့ဒီမျက်နှာကြီးကသူ့ကိုလည်းမျက်တောင်မခက်စတန်းစိုက်ကြည့်နေရင်သူပိတ်ဖို့ရန်အတွက်မေးလျော့ခဲ့တဲ့ပြတင်းပေါက်ကလိုက်ရောင်တဲ့ကြောင့်လေအဲ့ဒီသွေးမရှိတဲ့မျက်နှာကြီးကိုဝါကြီးတယောက်သေချာမြင်တွေ့လိုက်ရချင်မှာအမလီတရဲ့အမရေကိုဝါကြီးကလည်းအော်ဟစ်ပွေရအတွက်ကြံရွယ်နေစင်ပါပြီရင်ထဲမှာလည်းမိုးကျက်လာခဲ့ပြီးချောင်းထဆိုးပါရယ်ရှင်ကကိုမဟုတ်ဘူးကိုအတန်မမိပါတယ်ရှင်ကသူများအိမ်ယာကိုလာပြီးတော့ပြစ်မှားဖို့အတွက်စူးစမ်းနေတဲ့သူပဲရှင်ကိုကျမတတ်မယ်ရှင်ကိုတတ်မယ်သူမကပြောရင်းဆိုရင်နဲ့ဒေါသတန်ပြင်းထန်လာတဲ့အတန်နဲ့ကြီးနဲ့အော်ကကိုဝါကြီးရဲ့ရင်ဝါကိုလည်းခွစီပြီးလေဘင်းကိုလည်းတက်ညစ်နေပါရယ်အမေရေကဲပါကိုဝါကြီးတယောက်စူးစမ်းပြီးတော့အဟိဖို့ရန်အတွက်စူးစမ်းနေပါတော့လေရုံးကန်နန်းဆွဲမရှိတော့ပါရင်ချက်ချင်းရလဲတအားခန်းစားလာခဲ့ရတယ်လို့အတန်းရှူဖို့ရန်လဲသူမအေးဆက်နေရဲ့လက်ကြီးတွေနဲ့သူ့ရဲ့လေပင်ကိုလည်းတအားညှက်ထားပြတ်ပါတယ်ဒေါသကြောင့်ပြူးကျနေတဲ့သူမရဲ့မျက်လုံးတွေကသူ့ကိုငုံကြည့်နေတယ်လို့ရှည်တရားတဲ့သူမရဲ့ဖားလျားချထားတဲ့သပင်တွေကလည်းသူမျက်နှာကိုအလွန်မှရစ်ပတ်နေကြပါတယ်သူမရဲ့မဲနဲ့ပြူးကျနေတဲ့မျက်လုံးကြီးတွေကလည်းသူ့ပေါ်မှာအလေးချိန်များစွာသောဖိအားနဲ့ဖိထားခဲ့တယ်လို့ရှင်းထားပါတယ်ကိုဝါကြီးကအော်ဖို့ရန်အတွက်စူးစမ်းမရနိုင်တဲ့အဆုံးကတိုံလေးခြေဖနှောက်နဲ့ခက်ချမ်းနှစ်ချက်စောင့်ချလိုက်တယ်။ဒီနောက်မှာတော့သူရုံးကန်အားလည်းတဖြည်းဖြည်းနဲ့အားနေလာပါတယ်။နောက်ဆုံးသူဆက်လက်ရုံးကန်နိုင်စွမ်းကင်းမဲ့သွားပါရဲ့။အပေါ်တက်ကစုညံနေတဲ့ဝူဝဝအတန်တွေကြောင့်ပဲဒေါ်ဦးမြနဲ့စမဆိုးတို့နှစ်ယောက်သာတပြိုင်နက်တည်းလန်နိုးလာခဲ့ကြတယ်။ပို့ပြီးတော့တေချောင်လို့နားဆွေနေတဲ့အချိန်မှာဂရင်ဘဝစောင်းချတန်နှစ်ချက်ကိုလည်းသူမတို့ကြားလိုက်ရတယ်။အမေကြီးအပေါ်မှာကိုကြီးတစ်ခုဖြစ်နေပြီဟုတ်တယ်သမီးကြီးထအမလီသမီးကြီးပြောဆူမှာပင်သူမတို့သားမိရလဲအိမ်ပေါ်တက်ကိုရှေးစင်နောက်စင်ပြေးတက်သွားကြပါရဲ့ဖုန်းတန်ကအဆက်မပြတ်ထွက်ပေါ်လာတယ်သူတိုင်အောင်လို့ဆိုနီယာလည်းမနှိုးနိုင်သေးပါဘူးညာတောက်ဖြစ်တာများသွားခဲ့တာကြောင့်ပဲဖြစ်နိုင်နေနောက်ဆုံးဖုန်းကိုလည်းဖြေမင်းလို့လှုပ်ပြီးတော့ဆွဲယူလိုက်တော့သူ့ရဲ့အမခေါ်ထားတာ17ချိန်နောက်မှရှိနေပြီဖြစ်ကြောင်းသူတွေးလိုက်ရပါတယ်ကျောင်းတက်ချိန်နီးနေခဲ့သည့်တိုင်သူမနိုးသေးတာကိုလည်းသူ့အမတီးသွားခဲ့ပြီဖြစ်ကြောင်းလည်းသူတွေးလိုက်မိတယ်။အိတ်ချင်မှုတူလေးတန်မဖြစ်အောင်လို့လည်းရေတကွက်ကိုကြပြကြရတောက်လိုက်ရင်သူကဖုံးပြန်ခေါ်လိုက်ပါတယ်။အရေးကြီးလို့လားမာကြီးရဲ့တာညာအိယာဝင်တာနောက်ကျသွားလို့ပါ။မင်းရောနေကောင်းလား။မင်းနေကောင်းတယ်ဖြစ်တာကိုရင်အခုကိုကြီးကိုစိတ်ကိုတင်ထားတယ်။ဗျာဘာဖြစ်လို့လဲမာကြီးရဲ့မနီယာကိုကြီးအပေါ်တက်ကနေမောင်လေးအိယာမှာတက်အိတ်တာညတကောင်ကျော်ရင်တွေကြက်ပြီးတော့တတိလစ်သွားလို့အခုစိတ်ုံတင်ထားတယ်ဗျာအချိန်ကြီးကဘလို့လဲမာကြီးအသက်အနေတော့မရှိတော့ပါဘူးတတိပြန်ရနေပြီစကားတော့မပြောနိုင်သေးဘူးဒါဆိုကျွန်တော်အခုပြန်လာခဲ့မယ်နော်မာကြီးညနေမှာပဲပြန်လာခဲ့တော့လေဒီနေ့တက်ပြီးရင်လည်းမနှက်ပြန်တစ်ဖက်ကចောင်းပိတ်တယ်လေကိုကြီးအချိန်ကြီးကောင်းနေပါပြီဟုတ်ဒါဆိုလေနေကင်းမိကြချိန်ပြီးတာနဲ့ပြန်လာခဲ့မယ်နော်ညနေခင်းမှာတော့စိုးလင်းတယောက်ပသိမ်မြောင်းမြလန်းတစ်လျှောက်မှာလည်းစိုက်ကယ်ကိုအရှိန်ပြေးစွာနဲ့မောင်းနေရင်ပြန်လာခဲ့ပါတယ်။ကီလို80အောက်ကိုမလျော်တဲ့အရှိန်နဲ့တရိပ်နဲ့မောင်းနေလာခဲ့ရင်လမ်းတစ်လျှောက်တွေ့ရကားတွေစိုက်ကယ်တွေကိုလည်းကြော်တက်လာခဲ့တယ်။ကျွဲနွားတကောင်ကောင်လမ်းပေါ်သို့လည်းရုတ်တရက်တက်မလာပါစေနဲ့လို့သာသူဆူတောင်းရင်းနဲ့အပြေးပြန်လာခဲ့ပါတယ်။ဆေးရုံရောက်တော့ညနေ4 နာရီခန့်ပဲရှိတော့မယ်။သူဟာတွေ့ရသူနာပြုဆရာမတွေကိုလည်းမင်းမြန်ရင်းနဲ့သူ့ကိုကတင်ရှိရာကိုလည်းရောက်ရှိလာပါပဲ။ကလေးနားမှာလည်းသူ့ရဲ့အမေကိုသာတွေ့လိုက်ရပြီးတော့သူ့အမကိုတော့မတွေ့ရပေ။အမေကသူ့ကိုမြင်တော့လိုက်လဲနဲ့ပြုံးပြတယ်။အမေရဲ့အပြုံးကိုမြင်တော့သူလည်းအားရဝမ်းသာစွာဖြစ်သွားခဲ့ပါတယ်။အမေပြုံးနိုင်သေးရင်တော့ကိုကြီးအခြေအနေကကောင်းလို့ဖြစ်မှန်းသူ့သဘောပေါက်လိုက်မိပါတယ်။လာတားငေးလာမင်းကိုကြီးတက်တာတယ်အခုပဲပြန်အိတ်သွားတာဟုတ်လားမေကိုကြီးကဘလို့ဖြစ်တာလဲ။ညအေးတာနဲ့အပေါ်တက်သားအခန်းထဲမှာအိတ်ခိုင်းလိုက်တာ
ပြတင်းပေါက်တွေပိတ်ပြီးတော့နွေနွေတွေအိပ်ပါဆိုတော့မပိတ်မိပဲနဲ့အိပ်ပျော်သွားလေပြီးတော့ရင်တွေလည်းကြက်လေဖြတ်ချင်တယ်လို့ဖြစ်သွားတယ်ထင်တာပဲဆရာဝန်ကြီးကတော့စစ်ဆေးနေကြတော့မယ်မနှက်ပြန်လောက်မှပဲတေချာအဖြေသိမယ်တဲ့။အော်ဖြစ်ရမယ်အမေရဲ့ကိုကြီးကလည်းကောင်းအယမ်းပါပဲ။ဇိုနီယာပြောလိုက်ပြီးမှသူ့ကိုနိုးသွားခဲ့လိမ့်မလားလို့စွေမိပြီးတော့တစ်ချက်ကြည့်လိုက်တယ်။အကိုဖြစ်တဲ့သူကနှစ်ချိုက်စွာနဲ့အိပ်ပျော်နေကြောင်းတွေးလိုက်ရတယ်။ဒါနဲ့မာကြီးရောအမေသူအိမ်ပြန်ခဏနားတယ်။ထမင်းဟင်းချက်ပြုတ်ပြီးတော့ပြန်လာမယ်လေ။မေကြီးလည်းနားလိုက်အောင်လေ။ပြင်မနေမှုန်လားမေရဲ့တာဆောင်အိတ်လိုက်ပါမယ်။ဟွန်းနေကကအမေအကြိုက်အိတ်ထားပါတယ်။တာဆောင်ချင်တယ်ဆိုရင်မနှက်ပြန်ကြမှာပဲစောင့်နေနော်။စိုးလေးကလည်းအိပ်ပျော်နေခဲ့တဲ့သူ့ရဲ့အကိုလည်းလှမ်းကြည့်လိုက်ရင်တစုံတရာကိုလည်းအလေးအနက်စဉ်းစားကြည့်လိုက်မိပါတယ်။ဘာကြောင့်မြန်လဲအပြေရှာမရတဲ့တိုင်ကိုသူဟာစိတ်ထဲမှာလည်းတအုံတွေတခုခုခံစားနေရပါတယ်။အရင်ကလည်းအကိုဖြစ်တဲ့သူကပုံမှန်ရင်ကျက်နေကြပါ။ဟောတိုင်းနိုးလာပြီ။မိခင်ဖြစ်တဲ့သူရဲ့စကားကြောင့်လည်းစိုးလင်းရပြတင်းပေါက်ကိုမျှော်ကြည့်ရင်းနဲ့တွေးနေရဲ့အတွေးရင်ကြောရီယာတတိဝင်လာခဲ့ပြီးအကိုဖြစ်တဲ့သူလည်းလှည့်ကြည့်လိုက်ပါတယ်။ကိုကြီးနိုးလာပြီလားတတ်တာရီလိုက်ရင်အကိုဖြစ်တဲ့သူကိုအားကြီးရလဲတစုံတရာပြောဖို့ရန်အတွက်ပါဇက်တစ်လုံးလုံးနဲ့ပြင်နေရင်ဒါနေကောင်းလားခေါင်းမချိသေးပြန်လာအောင်နော်တာကြီးသူကလည်းစကားပြောဖို့ရန်အတွက်အာယူနေလိုက်ပါတယ်ပြီးတော့မှမပွင့်တပွင့်လေးတန်းထွက်ပေါ်လာတယ်တတ်တာပါတယ်ညီမလေးရောမင်းညီမအိမ်ပြန်သွားတယ်လေထမင်းဟင်းချက်ဖို့လည်းရှိသေးရဲ့လေတာရဲ့ညီလေးအိမ်ပြန်ပါအပေါ်တက်ကိုမတက်ပါနဲ့ကိုအားကြီးရဲ့လေတန်းလည်းတိုးပြီးတော့နွမ်းလျနေရင်တစုံတရာကိုလည်းစိုးရိမ်နေရရှိတယ်ဗျာသားတို့အိမ်ပေါ်တက်ကိုလားကိုရင်ဟုတ်တယ်ပြန်ပါညီလေးအပေါ်မတက်နဲ့စိုးလင်းတို့သားမိရတယ်တယောက်မျက်နှာတယောက်ကြည့်လိုက်ကြတယ်ဒေါ်အုံးမြတော့ဗာမန်းသေးချာသဘောမပေါက်နိုင်ပါညီမဖြစ်တဲ့သူတယောက်တည်းဖြစ်နေပြီလေစိတ်ပူနေခြင်းလို့သာမှန်းပြီးတော့တွေးထင်ကြည့်လိုက်ပါတယ်စိုးလင်းကတော့အနှဲငယ်ပို့ပြီးတော့သဘောပေါက်လာခဲ့ပြီဖြစ်တယ်အပေါ်တက်မှာတစုံတရာရှိနေတဲ့အဲ့ဒီတစုံတရာရဲ့အနေရပေးမှုဖြစ်ပေါ်လာမယ်ဆိုတာကိုသူ့ကိုဖြစ်တဲ့သူကလည်းစိုးရိမ်နေခြင်းပဲကောင်းပါပြီကိုကြီးတာအိမ်ပြန်လိုက်ပါမယ်မေးရင်တာသွားပြန်လိုက်အောင်မယ်နော်အေးမေးအမတယောက်တည်းဆိုလဲအပြင်ကိုလည်းပြန်မသွားနေတော့နော်ဟုတ်အမေဘယ်မှမသွားတော့ပါဘူးမာကြီးပြန်လာခြင်းလဲဆိုရင်တော့တာပြန်လာဖို့ပြင်မယ်နော်ကိုရင်ကျွန်တော်သွားပြီနော်မျိုးလေစေးုံကနေသူတို့နေတဲ့မျိုးစုံကိုလည်းဆိုနီယာစိုက်ကဲအပြင်းမောင်းနေလာခဲ့ပါတယ်အချိန်ရနေဝင်စားအချိန်သူဖြတ်တန်းလာခဲ့ရလမ်းတစ်လျှောက်တချို့တစ်ပင်တွေပေါ်မှာလည်းအိတ်တန်းတက်ခါစားငှက်တွေရစူညံစွာနဲ့အော်ဟစ်ပြီးတော့အချင်းများနေကြပါသေးတယ်လိမ်မော်ရောင်နေလုံးကြည့်ရတော့မိုးကုတ်စော်ပိုင်းအောက်ကိုလည်းငုံရှိုးပြီးတော့ကွယ်ပြောက်သွားခဲ့ပါပြီခြုံနဲ့အိမ်ယူလေးမြင်နေရတဲ့တစ်ကိုင်းတွေကအေယာမတတဝါကြီးတကောင်ရဲ့လက်တံမဲကြီးတွေနဲ့အိမ်ယူလေးဝိုင်းပြီးညစ်ထားသလိုတလုံးလုံးနဲ့သူတို့တွေကလည်းအိမ်ပေးနာပါပတ်လဲတန်းစီရက်ပြီးတော့အိမ်ကြီးကိုလည်းဖြိုခွင်းတော့မရောက်ရှိနေသလိုသူတွေးနေမိတယ်သူအိမ်ကြီးကိုလည်းအခုမှပဲကြည့်ပြီးတော့စဉ်းစားကြည့်တော့ရှေခေတရေချောက်တဲ့အိမ်ကြီးနဲ့ပဲတိုးနေတယ်လူသူရှားပါတဲ့ဒီဘက်တွေကလူနေကျဲပြီးတော့စိတ်ငြိမ်လှသလိုညဘက်တွေမှာပို့ပြီးတော့လူသူတွေ့ရခဲ့တယ်မဟုတ်ပါလားအိမ်ရှိအဝင်ဝါတကားပေါက်နားမှာတော့စိုက်ကယ်နှစ်စီးရှင်းရက်ထားပါတယ်မိုင်းစိုက်ကယ်နဲ့ကိုကြီးစီးတဲ့စိုက်ကယ်ပေါ်မှာတယောက်ထိုင်နေတယ်လို့သူမျက်စိထဲမှာလည်းမြင်လိုက်ပါတယ်တေချာကြည့်တော့ဘယ်သူမှမရှိပါဘူးသူတိုင်အောင်လို့သူရုတ်တရက်လန့်သွားမိပါတယ်စပယ်ပါးလျားချထားတဲ့မိမတယောက်ကိုသူတွေးလိုက်ရပြီးမှတကယ်တေချာပြန်ကြည့်တော့လည်းမရှိဘူးဆိုလီယာရင်တွေဒိတ်ဒိတ်နဲ့ခုန်နေသည့်တိုင်သူအမြင်မှားတာဖြစ်မယ်လို့သာတွေးရင်အိမ်ပေါ်လေးတက်လာခဲ့တယ်အိမ်ပေါ်မှာတော့မိမတယောက်စပယ်ဖားလျားချပြီးတော့ကြောခိုက်ထိုင်နေရင်တေချာကြည့်တော့မှသူ့အမာဖြစ်နေပြီးအိမ်ထဲမှာလည်းကြောက်ပြင်းနဲ့တနခါသွေးနေခြင်းဖြစ်ကြောင်းသူတွေးလိုက်ပါတယ်အမားလုပ်တဲ့သူကလည်းထမင်းရေရှားကြီးနဲ့အိမ်ပေါင်းဝါကိုလည်းကြောခိုင်းပြီးတော့တနခါသွေးနေပါတယ်ခြေဆုံးကောင်းဆုံးလိမ့်ဖို့ရန်ပြင်နေရကြောင်းလေထမင်းလေးတော့မတင်ထားတာကြောင့်ပေါင်တွေပေါ်နေတာကိုလည်းသူအမတ်မထင်တွေးလိုက်ရတယ်သူမှတနခါသွေးနေသည့်တိုင်ခန္ဓာကိုယ်ကြည့်ရလဲတောင့်တောင့်ကြီးဖြစ်နေတယ်လို့မျိုးသူကြည့်နေရင်ကတွေးလိုက်ပြန်နေမိုင်းရိတပြန်လာပြီနော်သူ့ရဲ့စကားကိုလည်းအမဖြစ်တဲ့သူကမြည်တို့မြမတုတ်ပြန်ဆိုလင်းနဲ့အိမ်ပေါ်တို့သာတုတ်တုတ်ကလေးတက်သွားတယ်အပေါ်တက်သူ့ရဲ့အခန်းထဲမှာတော့ပစ္စည်းတွေကရှုပ်ရှက်ခတ်နေရင်အပပဘသူကဒီလောက်တောင်မှမှွေနောက်ထားပါလိမ့်သူတွင်းနဲ့တန်တော်ဖြစ်နေမိတယ်သူရဲ့ချစ်သူဖြစ်သူနဲ့အတူတူတွဲထားတဲ့ဓာတ်ပုံတစ်ပုံလည်းအလျာနေဆွဲဆုပ်ထားကြောင်းနှစ်ပိုင်းပြတ်ထွက်နေရင်ဇိုလီယာဒေါသတော်တော်ထွက်သွားမိရဲ့တိုင်ဘသူလို့တလဲဆိုတာတော့စဉ်းစားမရပြီ
ပြီးတော့ကိုကြီးကလည်းအပေါ်မတက်ဖို့ရန်အတွက်သူ့ကိုဘာကြောင့်မြန်တားနေရလဲဆိုတာလေသူတန်တရားဖြစ်နေကချက်ချနေစဉ်းစားနေမိပါတယ်အောက်ထက်ကတနခါသွေးနေတဲ့အတန်းနဲ့စီးချက်မှန်စွာနဲ့ထွက်ပေါ်လာနေရင်အမလုပ်တဲ့သူကဒီလိုအချိန်ကြီးဘာကြောင့်မြန်တနခါတွေဒီလောက်တောင်းမှလိမ့်နေရပါလိမ့်လို့လေသူတွေးနေမိတယ်မာကြီးထမင်းချက်ထားပြီလားလို့လေသူစဉ်းစားလိုက်ရင်းနဲ့ခြေထောက်တွေအတော်မှညောင်းနေကြောင်းသူ့ဘာသာတတိပြုတ်မိပြီးဂရင်ပေါ်တက်ပြီးတော့လှည့်ချလိုက်မိပါတယ်မိုးချုံစာအိပ်ပျော်သွားလျင်နေမကောင်းဖြစ်တတ်တာကြောင့်လေတတိထားပြီးတော့အိပ်မပျော်စေဖို့ရန်အာတင်းထားသည့်ကြားပြီးသူအတော်လေးငိုက်လာခဲ့တယ်အဲ့ဒီချိန်မှာပင်အောက်ထက်ကမာကြီးထံတနခါသွေးနေရဲ့အတန်တိတ်တဆိတ်ငြိမ်သက်သွားခဲ့ပါတယ်။အော်မာကြီးလေကြက်ကြက်ဖက်ဖက်ညဘက်ကြီးုံမြန်တနခါကြီးလောက်တောင်မှလိမ့်နေရလို့နော်။သူဒီလိုတွေးနေစမှာပင်အောက်ထက်လေကားကြီးကအတန်ထွက်ပေါ်လာခဲ့ပြီးလေကားပေါ်သို့တစုံတစ်ယောက်တက်လာခဲ့ကြောင်းစိုးလင်းအတန်ကြားလိုက်တယ်။အော်မိုင်းငါ့ကိုထမင်းစားဖို့အတွက်လာခေါ်နေရနေမေ။သူအဲ့လိုတွေးလိုက်တော့လေအရင်ကလိုမျိုးအောက်ကနေလှမ်းမခေါ်ပဲတကူတကလာနေကြောင်းတွေ့ရင်သူထိုးဆန်းအံ့ဩနေတယ်လို့ပဲအခုဆိုရင်ခြေတန်းကလေကားအပေါ်ထိတ်နာစီကိုပင်ရောက်ရှိလာခဲ့ပါပြီတိုးတော်လည်းခြေတန်းကတစ်ချက်ချင်းစီစောင့်နေလာတယ်လို့ပဲအခုတော့အခန်းမီးတွေဖွင့်မထားခြင်းကြောင့်ပင်အပေါ်တက်မှလည်းအလင်းရောင်ကလုံးဝပင်မရှိသလောက်ပင်အဲ့ဒီချိန်မှာပင်အခန်းဝမှာလူရိတ်တရိတ်ကရောက်ရှိလာခဲ့ကြောင်းသူတွေးလိုက်ပါတယ်ပြတင်းပေါက်ကအလင်းတဲတဲကြောင့်ဖားလျားချထားတဲ့အမကြီးရဲ့စပင်းတွေကိုလည်းမထိန်မရှားနဲ့တွေးလိုက်ပါတယ်မာကြီးလားထမင်းစားတော့မှလားဟင်တားလိုက်စားနေပြီ။အော်မာကြီးကတနခါရီလိမ့်ထားအမြန်တော့ရွှေပြည်နန်းကြော်ညာရိုက်မလို့လာတော့ထင်ရတယ်။အမှန်တော့သူကတနခါလိမ့်ထားတော့မမြင်ရပါဘူး။တနခါနှမ်းတွေနဲ့စွနာအချိန်ကြာကြီးသွေးထားကြောင်းအမောင်ထဲမှာလည်းလှမ်းပြောလိုက်ခြင်းပဲဖြစ်ပါတယ်။သူအိမ်ပြန်လာစရာအခုအချိန်ထိကိုမိုင်းထန်နေပါစကားတန်ပါမကြရသေးပဲဖြစ်နေကြောင်းသူတတိပြုမိပြီးရင်ထဲမှာလည်းတမျိုးကြီးခန်းစားလိုက်ရတဲ့အချိန်မှာတော့စကားတန်ထွက်ပေါ်လာတယ်။ကိုကိုရင်ကို့ကိုမျောနေတာအတန်းကမိုင်းအတန်ဖြစ်နိုင်သေးတိုင်အတန်းကတစ်ဆိုးဆိုးကွဲ့အပ်ကြီးမိုင်းရင်မိုင်းဘာတွေပြောလိုက်တာလဲရင်တန်းနားမလဲဘူးကိုကိုစောင့်နေရလေကိုပြန်လာမယ်ဆိုတာညီမသိနေရဲ့မောင်လေးလေမိုင်းရဲ့ကိုကြီးမဟုတ်ဘူးနော်မိုင်းဘာတွေပြောနေရလဲနေကောင်းရင်လားရင်ဆိုနီယာရှင်တွေဒိတ်ဒိတ်နဲ့ခုန်နေပြီးစက်သိန်းတွေနဲ့ဖြန့်ဖြန့်ထနေပါတယ်စိတ်လှုပ်ရှားလွန်းတာကြောင့်လေမျက်စိတွေပင်ပြောင်ဝေလာခဲ့ပါတယ်အဲ့ဒီချိန်မှာပင်မိုင်းရလည်းအခန်းတကားဝါမှာအခန်းအတွင်းကိုလည်းစတင်ပြီးတော့ဝင်ရောက်လာနေပြီဖြစ်တယ်သူမရဲ့လက်တွေကလည်းရှေ့ကိုဆန့်တန်းထားပြီးတော့သူ့ထံကိုလည်းလှမ်းလာနေပါတယ်အနီးကိုရောက်တာနဲ့ပွေဖက်တော့မလားလို့လည်းထင်နေရပါတယ်မိုင်းတော့တားအောင်မစနဲ့တားကြောက်လာပြီကိုနဲ့အမြဲအတူတူနေမယ်နော်ကိုတောက်ကိုလေလိုက်လာရတာအရန်ပြော့တာပဲကိုစိုက်ကဲနောက်ပါလေကိုရဲ့ခါလေးကိုဖတ်ထားတာအရန်ကြည်နူးစရာပဲကိုရဲ့ဖျားဖျားနေဘာတူလဲဘယ်တော့ကိုပဲခေါ်လာလေလက်ထပ်ပေါင်းသေးပါမယ်ဆိုပြီးတော့ဂရင်ပေါ်မှာငုတ်တုတ်ထိုင်းနေတဲ့စိုးလင်းကိုလည်းသူမပြေးဝင်ဖတ်ဖို့ရန်စူးစမ်းတယ်မိုင်းတတိထားပါတားလေတားပါကိုချစ်တယ်မဟုတ်လားရင်ချစ်လို့ကိုခေါ်ရကိုနောက်ကိုလိုက်လာခဲ့ရတာပါဒါမာကြီးအတန်တော့မဟုတ်တော့ပါဘူးအဲ့ဒီ6ကက်ကက်ကွဲအပ်နေတဲ့အတန်ကြီးနဲ့လိုက်ဖက်စွာသူမရဲ့လက်တွေကလည်းရေခဲတမျှအေးဆက်လာပါရင်ပြီးတော့အားပါလာသလိုမာတောက်တောက်ကြီးလည်းဖြစ်နေတယ်ဆိုနီယာလည်းသူမရဲ့လက်တွေကိုရုံးကန်ရင်းနဲ့အတင်းုံပါတွန်းဖယ်ဖို့အတွက်စူးစမ်းနေပါတယ်တိုးတိုင်အောင်လို့သူ့ကိုလည်းဖြစ်ညစ်ထားတဲ့လက်တွေကိုရုံးကန်နိုင်ဖို့ရန်အတွက်မဖြစ်နိုင်သေးပဲဂရင်ပေါ်မှာပင်သူ့အသက်ကုန်အော်ဟစ်နေပါရင်စေုံပေါ်ကိုအာကြီးကတော့တမေးထက်မေးလိုက်ရကနေတပံပြန်ပြီးတော့နိုးလာခဲ့ပြီအမေညီလေးဖုန်းဆက်သေးလားမဆက်သေးဘူးသားအခုထိတော့တခါမှမဆက်သေးဘူးဒါဆိုသားကိုဖုန်းလေးတစ်ချက်လောက်ပေးပါလားမေသားဆက်ကြည့်လိုက်မယ်လေဖုန်းဝင်သွားခဲ့တဲ့တတူတူနဲ့အတန်ထွက်ပေါ်လာခဲ့သည့်တိုင်တစ်ဖက်ကဖုန်းမကင်ပါဘူးညီမဖြစ်တဲ့သူရဲ့ဖုန်းကိုလည်းပြောင်းဆက်နေတော့လေအလားတူပင်ဖုန်းမကင်ပြန်ဘူးဘယ်သူမှဖုန်းမကင်ကြအောင်အမေရေတခုခုတော့ဖြစ်နေပြီထမင်းစားနေတော့ဆိုလဲညီမလေးဖုန်းကအောက်ထပ်မှာရှိနေရမှာပဲအမေသိကြတယ်တခုခုတော့ဖြစ်နေပြီတားပြောတာကိုအမေဘာမှနားမလဲဘူးတခုခုဖြစ်နေတယ်ဆိုတာဘာလဲတာအခုမှတော့ပြောပြပါတော့မယ်အမေရဲ့မင်းညာတာရိုးရင်ကျက်တာမဟုတ်ဘူးဘလို့တာရိုးရင်ကျက်တာမဟုတ်ဘူးဟုတ်လားဟုတ်တယ်အမေတားကိုလေတားကိုတရင်မှလဲပေးလာညှစ်တာတားရုံးကန်မရတဲ့အစုံမှာခြေဆောက်လိုက်တာနောက်တော့အမေတို့ကြားသွားလို့တက်လာကြရင်မဟုတ်လားတားတတိယလာတော့စေးုံပါလေ
တန်တော်ဖြစ်နေတဲ့ဒေါ်အုံးမြလည်းမင်းညအကြောင်းတွေကိုပြန်နေစဉ်းစားရင်သူပါတွေးကြောက်လာခဲ့တယ်ပြီးတော့အိမ်ပြန်ရောက်နေကြတဲ့သားနဲ့သမီးကိုလည်းစိုးထိတ်လာခဲ့ပါတယ်ဟေးအိုင်လမ်းနေပြီလားထူးထူးထောင်းပါပဲလားအိုင်အတန်ကြားရကိုလည်းသူတို့သားမီးနှစ်ယောက်လှည့်ကြည့်လိုက်တော့အိုင်ရဲ့တငယ်ချင်းတွေဖြစ်ကြတဲ့မင်းမင်းနဲ့ရဲလွင်တို့ကလည်းသူတို့ထံကိုရှောက်လာနေကြတယ်လာလာမင်းတို့လာတာအတော်ပဲငါလည်းအခုပဲဖုန်းဆက်တော့မလို့ငါတို့တတိယနေရပေါ့လေဟဲဟဲအရေးကြီးနေတယ်ကွမင်းတို့ငါ့ကိုတခုလောက်ကူညီအောင်ငါစေးုံကအခုပဲစင်းတော့မလို့အမေလေးဆရာဝန်ကြီးကိုတွားပြောပြပါဒါစေးုံကလည်းအခုပဲစင်းတော့မယ်ဟင်မြန်လိုက်လားကွတကယ်ချင်းတွေကတန်တော်ဖြစ်ကုန်ကြတယ်မိုင်းတတိထားပါဦးဟောဒီမှာကဲကြပါဦးဗျာကျွန်တော်မကိုတေးမကတ်နေလို့ပါကဲကြပါဦးဟင်အခုမှဘာအော်နေရလဲကိုပဲလိုက်လာခဲ့ပါလို့ခေါ်ခဲ့တာမဟုတ်ဘူးလားမဟုတ်ဘူးမူးနေလို့ပါပြန်မအမလီကဲကြပါဦးဗျာသူမရဲ့ဖားလျားချထားတဲ့သပင်တွေအတွင်းကနေလက်မောင်နေတဲ့မျက်လုံးတွေကအယောင်ထွက်လာခဲ့တော့မဲ့လားလာပါကိုရဲ့မကြောက်ပါနဲ့ကို့ကိုကျမချစ်ပါတယ်ဆိုလင်းကလည်းရုန်းကန်နေရင်ကဂရီဘောကနေဝုန်းကနေပြုတ်ကျသွားပါရင်သူမကလည်းအတင်းဝင်လိုက်ဖမ်းနေပြန်ပါတယ်သူကကျွတ်နေတဲ့ပစိုးကိုလည်းပြန်ပြင်မဝိတ်အားပဲကျမ်းမြေပေါ်မှာလည်းနှစ်ပတ်သုံးပတ်လောက်လိပ်ပြီးတော့အခန်းဝါကိုလည်းဘောင်းမီတိုလေးနဲ့ထပြေးပါရင်တိုးတော်လေးသူမထိမ့်မှတ်မထားလောက်တဲ့အရှိန်နဲ့လွှာကနေအခန်းတကောင်းဝါကိုခုန်ပြီးတော့ရောက်ရှိလာတယ်ပြီးတော့လက်ကားရပုံစံကြီးနဲ့သွားဖြဲပြီးတော့ရီပြနေလျက်သူ့ထံကိုလည်းအရှိန်နဲ့ခုံဝင်လာဖို့ရန်အသင့်ပြင်နေပါတယ်အမြင့်ဆုံးသောရင်ခုန်မှုတွေကိုကြော်လွန်လာခဲ့ပြီးဖြစ်တဲ့စိုးလင်ရလည်းမူမေလဲလူမတက်ဖြစ်နေရင်နောက်ကိုစုပ်ရင်ပြတင်းပေါက်ကိုလည်းငုံစိလိုက်ပြီးတော့ခွားကြော်ခုန်ချဖို့ရန်သူစဉ်းစားလိုက်ပါတယ်။သို့တော်လည်းသူနောက်ကျသွားလိမ့်ပြီးအစိမ့်တရေမှာပိုးကတ်နေတဲ့သူ့ရဲ့အမားဖြစ်တဲ့သူဟာသူ့ရဲ့ကြောပြင်ကိုလည်းခုန်ကျက်လိုက်ပြီးဂုံဘို့ကိုလည်းအတင်းဆွဲညစ်နေပါတယ်။ကျမနဲ့လိုက်ခဲ့ဟီကို့ကိုတခါလေးခေါ်သွားမယ်။ကဲကြပါဦး။အခုတော့အစိမ့်တရေမှာပူးပင်ကန့်ညိနေတဲ့အမားဖြစ်တဲ့သူရဲ့အားလည်းအလွန်ပင်တန်မာလွန်းလာပါတယ်ဆိုလင်းတယောက်မျက်လုံးတစ်စုံပြူးကျလာခဲ့ပြီးနောက်မူးဝေလာခဲ့တဲ့အခါကျမ်းမြေပေါ်ကိုလည်းလဲကျသွားပါရင်ကိုဝါကြီးတို့သားအမိနဲ့ရဲလွင်မမင်းတို့အိမ်တကားပေါက်ဝါကိုလည်းတလန်းချင်းစီလှမ်းလာခဲ့တဲ့အချိန်မှာပင်အပေါ်တက်ကရုန်းကန်လှုပ်ရှားတဲ့အတန်တွေနဲ့အော်ဟစ်တန်ဘလုံးပထွေကိုကြားလိုက်ရတယ်တရီဟီနဲ့အော်ကြီးတဲ့အတန်ကြီးရပြီးအိမ်ကြီးကိုလည်းတုန်ခါနေစေသည့်အလားကြောက်စရာကောင်းလွန်းလာပါတယ်ဘူမတိဘာမတိနဲ့လိုက်လာခဲ့ကြတဲ့မင်းမင်းနဲ့ရဲလွင်တို့ကပင်အဲ့ဒီအတန်ကြီးကြောင့်ကြသိမ်းဖြတ်ပြန်ထသွားတယ်ဘာတွေဖြစ်နေကြလဲဘာတိုင်းလဲကြောက်စရာအတန်မင်းမင်းနဲ့ရဲလွင်တို့ပင်ဒီထိန်လန့်တုံလုံးတန်တွေနဲ့ကိုဝါကြီးကိုလည်းမေးလာခဲ့ကြပါတယ်သမီးရင်တားတို့ဘယ်မှာလဲရင်အပေါ်တက်မှာအမေရေလာအားလုံးအပေါ်တက်ကိုအမြင်လာခဲ့ကြကိုဝါကြီးကလည်းအပေါ်တက်အခန်းဝမင်းကလုတ်တွေကိုဖွင့်ပြီးတော့ကြည့်လိုက်တဲ့အခါအမားဖြစ်သူစင်မာဆိုမောင်ဖြစ်သူစိုးလင်းကိုလည်းနောက်ကျောကနေခွာစေးပြီးတော့လေပင်ကိုလည်းပြည့်ညစ်ထားတော့တွေ့လိုက်ရတယ်သူလည်းပြေးသွားပြီးတော့ညီမဖြစ်တဲ့သူရဲ့လက်တွေကိုအတိမ်ဆွဲဖြေနေပါတယ်တိုးတိုင်အောင်လို့အားပြေးလာတဲ့အေးဆက်ဆက်လက်ကြီးကိုလည်းသူမတွန်းလှန်နိုင်ဘူးရဲလွင်နဲ့မင်းမင်းတို့ကပါအတင်းဝိုင်းလာခဲ့ကြပြီးဆွဲချုပ်နေကြပါတယ်အမေသားတို့ကြိုးတစ်ချောင်းလောက်ရှာပေးပါလားခြေမကိုင်မီလက်မကိုင်မီအခန်းဝမှာအန်အောမေတန်နေတဲ့မိခင်ဒေါ်အုံမြလည်းတာကြီးဖြစ်သူရဲ့စကားကိုပင်တတိယလာခဲ့ပြီးကြိုးရှာဖို့ရန်အတွက်အခန်းဝနေအမြန်ထွက်သွားခဲ့ပါတယ်ကြိုးရလာခဲ့တော့မှသူတို့၃ယောက်သာသူမအောင်လည်းဝိုင်းပြီးတော့ကြိုးတုံးလိုက်နိုင်ပါတယ်သူမလည်းအစမတန်အာမန်ကြီးညာကြောင့်ချွေးရီပင်တတိတီနဲ့ကြာနေရင်အလုံးဟောဟဲလိုက်နေကြလိမ့်ပြီးခဏနေမှာတော့ကိုဝါကြီးကလည်းရဲလွင်နဲ့မင်းကိုစကားဆပြောပါရင်မင်းတို့ဆရာတော်ဦးပညာကိုတွားခေါ်ပေးကြပါလားကွမိခင်ဖြစ်တဲ့သူကတော့ကျိုးရီနဲ့လှုပ်ရှားအော်ဟစ်ရုန်းကန်နေရဲ့တမီဖြစ်တဲ့သူကိုတလဲအမောကြီးစွာနဲ့အသက်ရှုနေရဲ့တားငယ်ကိုတလဲကြည့်ရင်မျက်ရည်တွေတွေ့စေးကြနေပါတယ်ငါ့ကိုလှုပ်ပေးကြစမ်းနင်တို့ငါ့အကြောင်းသိမယ်သူမလည်းကျမ်းပြေပေါ်မှာဆက်ဆက်ခေါင်လို့လွတ်နေရင်သူတို့သားအမိကိုလည်းချိန်ပေါင်းဆဲဆုံနေပါရင်ခဏနေတော့စိုက်ကဲတန်တွေကြားလိုက်ရပြီးမမင်းတို့နဲ့အတူတူဆရာတော်ဦးပညာရောက်ရှိလာတယ်ဆရာတော်ကသူမကိုတေချာစိုက်ကြည့်ရင်းနဲ့ခေါင်းကိုလည်းတွင်ရမ်းနေရင်ပြောစမ်းညီးဘသူလဲဖုန်းကြီးကိုပြောစမ်းငါဘာဖြစ်ဖြစ်နေ့အပူပါလို့လားဖုန်းကြီးရဲ့ဟုတ်ပြီလေကောင်းကောင်းပြောမြဘူးဆိုရင်တော့ဖုန်းကြီးကိုအစိုးမစိုးနဲ့ဦးပညာလည်းခါကြစေးချိန်လုံးလေးကိုထုတ်ကနေမန်းမှုတ်ရင်သူမကိုလည်းခက်ဆာဆာလေးနှစ်ချက်စိတ်ထိလိုက်ပါတယ်
အမလီသေပါပြီဖုန်ကြီးရဲ့အမလီသေပါပြီဖုန်ကြီးရဲ့အမလီနင့်ကိုအဲ့ဒီချိန်မှာပင်ဦးပညာလည်းချိန်လုံးငယ်နဲ့နောက်ထပ်နှစ်ချက်ဇက်တိုက်ရိုက်လိုက်တဲ့အခါသူမကလည်းငယ်တန်းပါအောင်လို့အော်ဟစ်ရင်ကျမ်းမြေပေါ်ပုံပြက်သားလဲကျသွားပါပဲမောင်စိုးလေမင်းသူ့ရွာကိုသိရမဟုတ်လားမနေ့ကျရင်သူ့ရွာမှာတရားနာအမျှအတန်းဝေဖို့အတွက်လှုပ်ကြပါဟုတ်ပြီလားတက္ကမကြီးတင်းမဗျာရဲလွင်ရလဲဆရာတော်ပြန်ပို့ဆောင်ပေးရန်စင်းသွားခဲ့စင်မှာပင်စင်မဆိုးတယောက်တတိပြားလာခဲ့တယ်သူမလည်းအလုံးနားမလည်နိုင်တဲ့မျက်လုံးတွေနဲ့ကြည့်နေရင်မိကွန်းထုတ်လိုက်ပါတယ်ဟင်ဘာတွေဖြစ်နေရလဲယင်မေသမီးကိုဘာဖြစ်လို့ကျိုးရင်နဲ့တုတ်ထားလဲတုံးမြလည်းဘလို့ကနေဘလို့စပြီးတော့ဖြစ်ရမှန်းမသိသေးပဲတားနှစ်ယောက်ကိုသာလှမ်းကြည့်နေလိုက်ပါတယ်အုံးပေစုရွာရှိလွန်ခဲ့တဲ့9နှစ်ခန့်ကွယ်လွန်သွားခဲ့တဲ့နန်းထွေးခင်တို့နေအိမ်မှာတော့သူမကိုလည်းရေးဆိုးပြီးစွန့်တို့တရားနာကျမ်းမာနေပါတယ်အဲ့ဒီချိန်ကသူမလေထဲမှာကောက်ဆိုင်နေမွေစိုးကြိုက်ခံရပြီးတော့မမျော်လင့်ပဲနဲ့တိမ်မသွားခဲ့ခြင်းဖြစ်ကြောင်းသူတို့အခုမှပဲသိလိုက်ကြပါတယ်မိဘတွေကစင်ရဲနွမ်းပါကြပြီးသူမကိုလည်းတပိတ်သွတ်ပြီးတဲ့နောက်ပိုင်းမှာမြည်သည့်အလူအတန်းမှလည်းလုံမပေးနိုင်တော့ပြီအခုစိုးလင်းတို့ဆရာတော်လည်းပင်ဖိတ်လာခဲ့ပြီးတော့ရောက်လာခဲ့တော့မှပဲသူတို့တန်တော်ဖြစ်နေကြတယ်စိုးလင်းဖုံးဆက်ထားခဲ့တာကြောင့်လေရွာကန်တငယ်ချင်းဖြစ်တဲ့သူမျိုးတွင်လည်းရွာကိုပြောင်းလာခဲ့ပြီးစောင့်ချိုနေပါတယ်သူကစိုးလင်းရဲ့အနာကိုကပ်ပြီးတော့ဖြစ်ကြောင်းလည်းတီတိုမင်းမြတ်နေတယ်အဲ့ဒီချိန်မှာပဲဘုံကြီးတရားဟောအပြီးမြတ်တာဖို့အမြပေးဝေဖို့ရန်ရေစက်ကွက်ကိုပြင်နေကြပြီလေဖြစ်ပါတယ်အဲ့ဒီချိန်မှာပဲရုတ်တရက်အစင်မဆိုးတယောက်အမှုအရာပြောင်းလဲသွားပါတယ်ဥပညာချက်ချင်းပင်သိနေသည့်အလားပြုံးလိုက်တယ်ကဲတက္ကမလေးအမြယူပြီးတော့ကောင်းညာဘဝကိုကူးဖို့အတွက်ပြင်မာခွဲမကောင်းတဲ့လူအိမ်စက်သားတွေကိုအစွဲမထားဘဲနဲ့ကောင်းတဲ့ကုသိုလ်တာတုခေါ်နိုင်ရင်ပို့ပြီးတော့ကောင်းတဲ့ပုံဘဝကိုလည်းမုတ်ချရောက်ရမှာပဲကွအဲ့လိုမျိုးအစာချပြီးတော့ဥပညာလေသေရီဓမ္မတော်ကမင်းကြီးဘဝကူးပုံကြောင်းနဲ့နှိုင်းရှင်ပြီးတော့တရားအနှင်းငယ်လေးဆက်ဟောပါတယ်တာတုပါဗျာသူမလည်းဆရာတော်တရားဆုံးပြီးတော့အမြအတန်းပေးဝေတာတု3ချိန်အလေးအနက်ခေါ်ဆိုကတော့လိုက်နိုင်ပါတယ်ပြီးတော့သူမရဲ့မိဘတွေဖြစ်တဲ့သူနဲ့မိသားစုဝင်တွေကိုလည်းရီဝေရဝဲနေတဲ့မျက်လုံးတွေနဲ့ငေးကြည့်နေရင်မျက်ရည်ပေါက်တွေလိမ့်လိမ့်နဲ့စီးကြနေပါပဲအဖေတို့အမေတို့သမီးကိုခွင့်လွှတ်ကြပါသမီးနှုတ်ဆက်ခဲ့ပါတယ်နော်ခွင့်လွှတ်ပါတယ်သမီးလေးရဲ့စိတ်ဖြောင်ဖြောင်လေးသာသွားလေတော့နော်သူမရဲ့အမေကလည်းပြန်ပြေးလိုက်ရင်မျက်ရည်တွေတွေ့စီးကြလာပါတယ်အဖေဖြစ်တဲ့သူကလည်းသမီးလေးရင်အဖေတတိယလိုက်တာကွယ်ဆိုပြီးတော့ရေရွတ်နေကပင်သူပါမျက်ရည်တွေကျလာခဲ့ပါပဲပြီးတော့သူမလည်းမိဘကိုလက်အုပ်မိုးကတော့လိုက်ရင်ကျမ်းပြင်ကိုလည်းပြိုကျသွားခဲ့ပါတယ်ဆိုလင်းတို့ကဝင်ဆွဲကြဖို့ရန်ပြင်နေကြစေမှာပဲသူမကလည်းလက်ကကျမ်းပြင်ကိုထောက်လိုက်ရင်ပြန်ထလာခဲ့ပါတယ်သူမဝိုင်းကြည့်နေတဲ့သူတွေကိုလည်းသူမအေးဆေးပင်ဖြစ်ကြောင်းခေါင်းကိုလည်းအသာအရာညှိပြလိုက်တယ်ဒီတော့မှတော့အုံမြတို့မိသားစုလည်းတပင်းလေးတွေကိုစီချပြီးတော့ပြုံးလိုက်နိုင်ပါဦးတယ်ကျွန်တော်မှားတာကွင်ကျွန်တော်မှားခဲ့တာအဲ့ဒီစကားအမှားမျိုးနောက်မပြောတော့ပါဘူးဗျာကိုဝါကြီးကလည်းသူ့ညီကိုကြည်ရင်ကသွားဖြဲပြုံးပြလိုက်ပါဦးတယ်ညီမရင်အမြရောက်လျာဘဝမှာအခုလိုငငယ်ရွရွနဲ့ဒီလိုအဖြစ်မျိုးမကြုံရဘဲနဲ့ကံကောင်းနိုင်ပါစေကွယ်ဆိုလင်းရဲ့ရင်တွင်းကနေကြိတ်ပြီးတော့ဆူတောင်းမြတ်တာပို့သားလိုက်တဲ့အတန်တွေကတော့တစုံတယောက်သောသူမှလွဲပြီးဘယ်သူမှလည်းကြားနိုင်မှာမဟုတ်ပါဘူးဆိုင်တီလုံးတန်နေကြတဲ့မှာအလဲကြာတီဆိုရမယ့်မိန်းကလေးတွေကစောင့်ဆိုင်နေကြပါတယ်ဆိုင်ရဲ့နာမည်ကရော့ကန်ရိုဘီယာဆိုင်ခွဲလေးခုအထီကိုမှအောင်မြင်လာခဲ့ပြီးရန်ကုန်မြို့မှာလည်းအထင်ကရဘီယာဆိုင်အဖြစ်နဲ့အောင်မြင်လာခဲ့တဲ့ဆိုင်မှာဟဲ့မိစုရေဟိုတောက်မှာထိုင်နေတဲ့ဘဲယူတွေ့လားတွေ့ရလေအဲ့ဒါဘာဖြစ်လို့လဲနေသူ့ကိုရအောင်လို့ချုပ်နိုင်နေကိုပန်ကုန်းသိန်းဖို့နဲ့နေတောင်းတာတွေကိုပေးမယ်ဘယ်လိုလဲဩကြောက်ရွံ့ကြီးကိုပဲရအောင်လို့လုပ်ပါတော့မယ်ဟာနေပါသားနေပဲစူးစမ်းကြည့်လေနေလို့တော့ငါပြန်ပေးလိုက်မယ်စင်တီအစတော်မလေးစူးပါလေဒီလိုမျိုးပြောပြန်တော့အလဲကျလာခဲ့တော့မေသူမအလဲအတွက်ကိုလည်းတီဆိုဖို့ရန်အတွက်စင်မြေနောက်ကိုလည်းရှောက်သွားခဲ့ပါဦးတယ်စင်တီရဲ့စကားကိုလည်းနောက်ပြောင်နေလို့ပဲသူမသဘောထားလိုက်ပါဦးတယ်သူမလည်းဒီဆိုင်မှာစပြီးတော့တချင်းဆိုနေသည်မှာနှစ်လခန့်ရှိနေပြီဖြစ်တာကြောင့်ပင်သဘောပေါက်နေလေပြီဆရာဘာမှပေးရအောင်မလဲပုံမှန်ထိုင်နေကြဆိုင်တောင်းမှာလဲဇပွဲပေါ်ကဘီယာဦးသားဂယူးဆိုင်နေပုံရတဲ့ကိုမင်းဝေကိုလည်းရင်းနှီးနေတဲ့ဝိတာလီကဂယူးဒီဇိုင်းနဲ့မေးမြန်းလိုက်ပါတယ်နေုံညီလေအခုပဲအကိုဧည့်သည်တယောက်လာလိမ့်မယ်
သူလာမှထပ်ပြီးတော့မှာမဲကွဟုတ်ကဲ့ပါကိုခဏနေတော့ရောက်ရှိလာခဲ့တဲ့တကယ်ချင်းဖြစ်တဲ့သူကျော်စင်နဲ့မင်းဝေတို့လည်းအတောက်တွေနဲ့စကားလက်ဆောင်ကြနေကြပါတယ်မင်းဝေတယောက်စကားပြောခဲလာပါတယ်အဲ့လိုစကားပြောနေလာကြောင်းလေအားလုံးသိနေကြသည်မှာအဆန်းမဟုတ်ပါဘူးသူဒီဆိုင်မှာပုံမှန်တောက်နေသည်မှာလဲ6နှစ်ခန့်ပဲရှိနေရောမယ်ဂျားထဲမှာလဲ1နှစ်ခန့်2ကြိမ်ပျောက်သွားခဲ့တော့လေသူတင်းမောလိုက်နေခြင်းဖြစ်ကြောင်းသိလိုက်ရပြီးတော့ပြောင်းလာနဲ့ဒီဆိုင်မှာသာပုံမှန်ပြန်လာတောက်နေကြပါမင်းဘယ်တော့ပြန်တက်มาလဲမင်းဝေမသိကြသေးဘူးတိတ်လဲစိတ်မပါတော့တလို့ပဲငါနားရင်တော့မှနားမလားလို့တကယ်ကြီးလားကွာအေးလေမင်းနေနိုင်တော့လေပြီးတာပါပဲ။အော်ဒါနဲ့မင်းဟာသူ့ကိုမမေ့သေးပဲကိုကွာဘလို့ပဲဖြစ်ဖြစ်အခုလိုအချိန်မှာတော့သူ့ကိုမေ့ပြီးဘဝတိတ်ကိုထူထောင်တင်နေကွာတော်ပါပြီကွာအေးစစ်စစ်ပဲနေပါတော့မယ်။ငါရှာပေးရမလားငါခင်မှာတော်တော်လန်းနေအခုမှအကြောင်းပြုံလေးနော်ဟဲဟဲကျေးဇူးပါကွာမင်းပဲစောင့်ရှောက်လိုက်ပါကြော့စင်ရင်ခဲအိုးဆိုတာခဲမပေါင်တစ်ချောင်းပိုင်နေဆိုလားပဲသဘောပါကွာငါစိန်နာနေပါဒါနဲ့ဒီဆိုင်ရဇာလေးတွေအတော်လက်နေကွာတယောက်တော့ငါ့ကိုချိတ်ပေးအောင်မရရှိတဲ့ကောင်တွေကပို့ပြီးတော့မနိုင်ပါလားကွာငါတော့တယောက်မှမသိဘူးမင်းလိုတယ်ဆိုရင်လေဝိတ်တာလေးပါလေးသာမေးကြည့်ပေါ့မင်းကလည်းရှားပါပဲမင်းဝေရဲ့အော်သစ္စာရှင်မင်းဝေကောင်နာမှာထိုင်းနေတဲ့ Rock and Roll ဘီယာဆိုင်ပိုင်ရှင်ရဲ့သမီးဖြစ်သူရန်နာခိုင်ရလေတောင်စပွဲမှာထိုင်နေကြလူကြီးတဦးကိုတော့ငေးကြည့်နေလိုက်မိပါတယ်အဲ့ဒီသူကိုသူမှကောင်းစွာသိပါတယ်သို့တော်လည်းသူ့အကြောင်းတော့သူမှဘာမှမသိပါကြားရတဲ့လောက်ကတော့တင်မောအရာရှိတဦးဖြစ်ပြီးတော့ဆန်ရှိမိန်ကလေးအားလုံးနဲ့ကင်းတဲ့လူပြိုကြီးတဦးလည်းဖြစ်တယ်ဒါကြောင့်မလို့လေသူ့ကိုလင်းစိတ်ဖောက်ပြန်နေတဲ့အချောက်ကြီးတဦးလို့ပြောဖို့ရန်လည်းမသိပါဘူးအဲ့ဒီသူကရုပ်ရည်ချောမောပြီးယောက်ျားပြည်သားတလို့ထွားကြိုင်တဲ့ခန္ဓာကိုယ်ပိုင်ရှင်ဖြစ်တာကြောင့်ပဲဒီနေ့ညသူအဖော်တယောက်ပါလာခဲ့ပါတယ်သူ့လိုတင်မောသားတယောက်ဖြစ်ပုံရပြီးအဲ့ဒီသူကတော့သူနဲ့စကားပြောနေရင်ကပင်စင်ပေါ်တို့လည်းအလက်ချတက်ဆိုနေတဲ့မိန်းကလေးတွေကိုလည်းဇက်တိုက်ကိုမှအမြင်မပြတ်ငန်းတော်မူနေကြပါတယ်အဲ့ဒီချိန်မှာပဲနဗီကအကိုဖြစ်တဲ့သူကလည်းအန်ဆွဲကိုတော့ဖွင့်လိုက်တာကြောင့်သူမအတွေးတွေပြတ်တောက်သွားတယ်အကိုဖြစ်တဲ့သူကိုမျိုးမရလေတကြံမှာတော့ရဟန်းခံရမှာဖြစ်တာကြောင့်လေဆိုင်ရှိရင်းနှီးရဲ့သူဧည့်သည်တချို့လေဖိတ်စာပေးပြီးတော့ဖိတ်ကြားပို့ရန်လေစီစဉ်နေရင်မဟုတ်ပါလားသူမအကိုကသူတို့ရဲ့ကောင်တာအနီးကစပွဲဝိုင်းလေးမှာပဲဖောက်တယ်တဆိုးတော့ဖိတ်စာပေးပြီးဆက်ပြီးတော့ရှောက်သွားနေခဲ့ပါတယ်အဲ့ဒီချိန်ထိသူမစိတ်ဝင်စားစရာတော့မရှိသေးပါဘူးအဲ့နောက်မှာတော့အဲ့ဒီကြောင်ကြတဲ့စပွဲဝိုင်းမှာကြောက်ရွံ့ကြီးထန်သူလေဝင်ထိုင်လိုက်ကြောင်းသူမတွေးလိုက်ပါတယ်သူမကိုနဲ့အဲ့ဒီသူကပြုံးရွှင်စွာနဲ့စကားတွေပြောပြီးခေါင်းကိုလည်းတွေ့တွေ့ညှိပြနေရင်ဒီတော့မှမခိုင်တယောက်အတော်လေးကိုမှအံ့အားသင့်သွားမိပါရင်အဲ့ဒီချိန်မှာသူမအကိုအဲ့ဒီသူကိုလည်းနှုတ်ဆက်ပြီးတော့သူမရှိရာကောင်းတာစပွဲကိုလည်းပြန်လျှောက်လာနေပါတယ်အံ့ဩနေတဲ့မခိုင်တယောက်မမေးမြန်းပဲနဲ့မနေနိုင်တော့ပါဘူးကိုမျိုးဟိုလူကိုသွားဖိတ်ထားလိုက်ရင်အေးလေညီမရဲ့ तू ကဒိုးဆိုင်ရဲ့ဝါရင်ဆုံးဖောက်သိမ့်နေ तू လက်ခံလိုက်လားကိုမျိုးလက်ခံပါတယ်ဟာ तू ကတင်မောအရာရှိလူဝေးတယောက်ပဲလေငါလည်းဒါကြောင့်မလို့သွားဖိတ်တာပေါ့ဘာဖြစ်လို့လဲမိခိုင်အော်ဘာမှမဖြစ်ပါဘူးကိုမျိုးရဲ့ तू ကအမြဲတမ်းကြောက်ကြလိုမျိုးထိုင်ပြီးတော့ဘီယာတောက်နေအောင်မလို့အန်ဟောလို့ပါအေးနေညီမရဲ့ तू ကဘီယာအမြဲတမ်းတောက်တာမှန်ပေမဲ့ကျန်တော့တော်တော်မှကင်းနေလူကောင်းတယောက်ပါအော်မခိုင်ကအော်တခွန်နဲ့သာရေရွတ်လိုက်ပြီးတော့ပန်းကုန်းလာဝယ်ပေးနေရဲ့ဝေတာတဦးထံကိုလည်းသူမအကြိတ်လိုပြောင်းလိုက်တယ်ကားတစီယာမိကိုရီအိုးနေပြီးအတဲမှာလည်းမိန်းကလေးတယောက်ကအော်ဟစ်အကူကြီးတောင်းခံနေပါတယ်သူမရဲ့လှပတဲ့တနာစပွဲမျက်နှာလေးဒဏ်ရာတန်ချက်တွေအကြားပြင်းထန်နေတဲ့နာကျင်မှုလည်းခန်းစားနေရရှာကြောင်းဖော်ပြနေပါတယ်မင်းဝရလည်းသူမထံကိုစူးစာပြေးသွားခဲ့ရင်အရောက်သွားပြီးကူညီဖို့ရန်အတွက်အမောတကောနဲ့ပြေးလွှားနေပါတယ်ခြေလန်းတိုင်းကနှွေးအသက်အတွက်အရေးပါလာကြောင်းသူသိညာကြောင်းလည်းဘလို့မှမောတယ်လို့ပဲမခန့်စားနိုင်ပါဘူးတိုးတောင်လို့သူ့ရဲ့ခြေလန်းတွေကလည်းသူမထံကိုအချိန်မီအောင်လို့မရောက်နိုင်တော့ပါဘူးနောက်ဆုံးမှာတော့စူညံနေရဲ့ပောက်ကွဲတန်ချနှွေးော်တန်ကထိုးပေါက်ထွက်လာခဲ့ပါရင်သူရဲ့မျက်စိထဲမှာတော့လင်းကနေအလင်းရောင်ကြီးရလဲမျက်စိမဖွင့်နိုင်တော့လောက်ကိုမှစူကနေထိုးပေါက်ဝင်ရောက်လာခဲ့ပါတယ်အဲ့ဒီအလင်းရောင်ကြီးနဲ့အတူတူချစ်စရာသူမရဲ့မျက်နှာလေးဟာသူ့ထံမှထာဝရပျောက်ကွယ်သွားခဲ့ပါရင်အမှန်လဲဒီအချိန်ကနောက်ဆုံးမှပင်ဖြစ်မယ်လို့ထင်ပါတယ်သူကလည်းမျက်နှာကိုလဝါးနဲ့အုပ်ရင်တသိမ့်သိမ့်နဲ့ငိုကြွေးနေလိုက်ပါတယ်။နှွေ
သူ့ရဲ့အော်တန်ကိုလည်းအဲ့ဒီချင်ကနေစတင်ပြီးတော့နှွေတယောက်မကြားနိုင်တော့ပါဘူးအဲ့ဒီချင်ကနေစတင်ပြီးနှွေရလေသူ့ဘဝလေးမှာတော့ထာဝရထွက်ခွာသွားခဲ့ပါပြီအခုတော့နှွေမရှိတော့တဲ့နေ့တွေနဲ့အတူတူသူရှင်သန်နေကြရပြီဖြစ်တယ်အိမ်မက်ဆိုကနေနိုးထလာခဲ့တော့မင်းဝေတယောက်ငိုနေစိမ့်ဒါမှမဟုတ်ပါပြင်ပေါ်မှာလဲမျက်ရည်စာတွေစီးကျနေစေပြီသူမရေမတော်တဆမှုနဲ့ကွယ်လွန်ခဲ့ပြီးရဲ့နောက်မှာတော့မင်းဝေတယောက်ဘဝကိုလည်းအတိတ်ပဲမဲ့တယ်လို့တွေးလာခဲ့မိပြီးတကူရဲ့အထီးကျန်စွာနဲ့အရက်နဲ့သာလုံထွေးဖော်ပြနေပါတယ်သူသိမောမလိုက်ဖြစ်တဲ့အခုနှစ်မှာတော့တငယ်ချင်းနှစ်ဦးနဲ့အတူတူရှယ်ယာဖွင့်နေထားတဲ့ဖုန်းဆိုင်ကိုလည်းတခါတလေသွားတီးရလွဲပြီးသူကအိမ်ကနေတိတ်ခွာလာတယ်မဟုတ်ပါဘူးဒီနေ့မနက်9 နာရီလောက်မှာတော့သူနိုးလာခဲ့ပြီးမနက်ဆောင်လဲကိုရိုင်းပြုတ်လို့စားတောက်လိုက်ကပြင်းပြင်းနဲ့ရေခဲကြနေရဘီယာပလင်းကိုလည်းဖွင့်တော့ဖို့ရန်ကြံရွင်လိုက်ပါတယ်အဲ့ဒီချိန်မှာပင်ဒီနေ့တကြံအကျိုးနေ့ဖြစ်ပြီးတော့ Rock and Roll ဘီယာဆိုင်ရရဟန်းခံအလူဖိတ်ထားကြောင်းနဲ့သူတတိယသွားမိပါတယ်သွားသိမသွားသိချီတုံချတုံနဲ့စဉ်းစားနေရင်ဝေခွဲမရဖြစ်နေခဲ့ပြီးမှဂတိပေးထားကြောင်းနဲ့တွေးမိလိုက်ပြီးတော့ဘီယာပလင်းကိုလည်းရေခဲကြတွေကိုပြန်ထည့်လိုက်ပြီးအောက်ကိုဆင်းပြီးကားမောင်းထွက်လာခဲ့ပါတယ်ရန်ကုန်တကြံရဲ့မနက်ခင်းအတွက်လဲလေမဲပတ်မဲကားတွေကိုလည်းကြည့်ရမယ်သူရဲ့ငယ်ဘဝကိုလည်းတတိယလာသလိုနှဲကိုလည်းတတိယလာပြန်မိပါတယ်ငယ်ဘဝကိုလည်းလွမ်းမိတဲ့အတွေးရလဲစွပြန့်လွမ်းမောဖွယ်ရတာရှိပါရဲ့နှဲကိုလည်းလွမ်းမိတဲ့အတွေးတစတော့မျက်လုံးထဲမှာလည်းမျက်ရည်ဥတွေပင်ရဝဲလာစေပါတယ်ကားလိုဝိုက်ပါမရှိတဲ့မျက်လုံးအတွက်ကိုလည်းမင်းဝေကသူ့ရဲ့လက်ခုံကိုသာအသုံးပြုပြီးတော့မျက်ရည်စာတွေကိုလည်းတုပ်ပြလိုက်မိပါတယ်မျက်ဝန်းကမျက်ရည်ဥတွေကိုသာတုပ်ပြနိုင်ခဲ့ပါတော့လေရင်တွင်းမှာရေဝဲဝမ်းနေလာနေတဲ့ပူဆွေးမှုတွေကိုတော့ကိုမင်းဝေတယောက်တုပ်ပြနိုင်ဖို့ရန်နီလန်းမရှိပါအဲ့ဒီချိန်မှာပင်သူ့ရဲ့ကားလီယာရဟန်းခံအလိုရှိရာဘုံကြီးကျောင်းဝါကိုလည်းရောက်ရှိလာခဲ့ပါတယ်ကျောင်းမုတ်ဦးဝါတို့ကွေးဝင်လာခဲ့လိုက်တယ်အချိန်အနေစောနေတရားကြောင့်လေကျောင်းဝင်းထဲမှာတော့ကားဘက်ကင်းကချောင်းချောင်းကြီးကြီးနဲ့ရှိနေပါသေးတယ်ကားပေါ်ကနေဆင်းပြီးတော့ခန္ဓာထေဝါတဲ့ကျောင်းတော်ကြီးကိုလည်းကြည့်ရင်တစုံတယောက်လည်းတတိယနေမိသေးတယ်သူမနဲ့တချိန်ကစီစဉ်ခဲ့ရတဲ့အကြောင်းအရာတစ်ခု။အော်ຫນွေရဲ့ရင်ထဲမှာအစင်မင်းမှုနေသေးပါလားကွယ်။ तू ကအလူပွဲတွေလည်းကျင်းပမယ်။တိမ်ကြီးအဝကိုလည်းရောက်နေစင်ပါပဲ။တစုံတယောက်ကသူ့ကိုလည်းပြုံးပြပြီးတော့ကြိုးစိုးနေပါတယ်။ तू မသိတဲ့မိမပြိုတူ။သူမရဲ့အပြင်အစင်တွေကြောင့်လည်းအလွန်ကိုမှလှပကြော်ရှင်းနေတယ်လို့တာမန်အချိန်မှပင်တော်တော်လေးကိုမှချော်မော်လှပပေးလိမ့်မယ်လို့လည်းကိုမင်းဝေတွေးကြည့်နေမိပါတယ်။တိုးတိုင်အောင်သူမကိုတော့မသိသေးပါ။အလိုက်တင်လေးသာပြန်ပြုံးပြလိုက်ပါတယ်။သူမရှိရာအပေါဝါတို့လည်းတလန်းချင်းစီဆက်လျှောက်လာခဲ့လိုက်တယ်။သူမတော့သူ့ကိုရွှွန်းဆက်စားနဲ့ကြည့်နေရင်ဖိတ်ခေါ်နေခဲ့လိမ့်ပြီ။အခုချိန်ထိသူမကိုလည်းမသိနိုင်သေးပဲဆက်ပြီးတော့တွေးတောမှုတွေနဲ့ကြောင့်သာဝတဝါနဲ့သိလာခဲ့ရပါတယ်။လာကွင်လာပါအလိုလာပြီးလို့ကျေးဇူးတင်ပါတယ်နော်။အော်ဟုတ်ကဲ့ပါ။သူမနဲ့သူကလည်းအခုတော့ခြေလန်းငါးလန်းပေမရှိတော့ပါ။သူမရဲ့အရှိမတင်ခြေလန်းတွေကိုလည်းရက်တက်လိုက်နေပြီ။အလားတူပင်သူ့ရဲ့ရင်ခုန်တန်တွေကလည်းရက်တက်သွားခဲ့တယ်လို့အမှန်တော့သိဆုံးနေပြီဖြစ်တဲ့ရင်ခုန်တန်တွေကလည်းအဘဲကြောင့်မြန်ရက်တက်နိုင်ပါလေ။ဖြစ်နိုင်သည်ကအခုပင်ပြန်လေအသက်ဝင်လှုပ်ရှားသွားပြီးမှတဖန်ပြန်လေပြီးတော့ရက်တက်လို့ဖြစ်သွားခဲ့ပါသလား။အဲ့ဒီချိန်အခိုက်အတန့်လေသူမရဲ့နှုတ်ဖျားစကားတန်ကြောင့်တဖန်ပြန်လေပြီးတော့နိုးထလာခဲ့ပြန်ပါတယ်။လာကိုကြွပါရှင်ညီမနဲ့လိုက်ခဲ့ပါ။အခုတော့ကိုမင်းဝေရလဲရွှွှွဆဆာနှစ်လိုဖွယ်ရာသူမရဲ့အကြည့်တွေနဲ့ညှို့ငင်ရာတို့လေသူကအယုတ်တယုတ်တပွဲလိုက်ပါသွားခဲ့ပါတယ်။အခုမှအဖော်မပါဘူးလားယင်။အခုအမြဲတမ်းတယောက်သေးပဲနော်။အော်အဖော်ဟုတ်လားယင်။ဟိုအခုကိုဆိုင်မှာအမြဲတမ်းတယောက်သေးပဲတွေ့နေရလို့ပါအခုဒီလိုမျိုးနေမျိုးတွေမှာလဲတယောက်သေးလာတာဆိုတော့လေအော်ညီမလည်းစကားတွေများမိနေပြန်ပါပြီနော်ကောင်းပါတယ်ညီမရဲ့အခုလဲနားထောင်သမားတယောက်ပဲဆိုတော့လေပြောနေမိရင်သူမရဲ့အတန်သူမရဲ့အကြည့်သူမရဲ့အလှတို့လည်းကြော်လွန်ကားနဲ့နှွေစကားတန်ချွတ်ချိုလေးတွေကိုပါသူပြန်လဲပြီးတော့ကြားအောင်နေပြီးပါတယ်3 လဆိုတဲ့အချိန်ရလဲဘာမှမဟုတ်တဲ့ကာလတို့အချိန်သာဖြစ်ကောင်းဖြစ်ပါလိမ့်မယ်သို့တော်လည်းအဲ့ဒီအချိန်ရပင်နေကိုမင်းဝေနဲ့မက်ခိုင်တို့နှစ်ဦးကိုလည်းချစ်သူတွေအဖြစ်အလင်းအမြန်ပဲပြောင်းလဲလာခဲ့ပါတယ်ကိုမင်းဝေတယောက်အတေးဆိုတဲ့အချိန်ရဖြစ်ရက်တို့ကိုလည်းအမှန်တကယ်စွန့်လွတ်နိုင်စေဖို့ရန်နားလည်လိုက်ပြီလားလို့လည်းသူ
သူဘာသာပင်မသိလိုက်ပါအဲ့ဒီမသိလိုက်တဲ့အချိန်ဟာပင်နေသူဘဝတစ်စစ်ချိုးများစွာကိုလည်းပြောင်းလဲသွားနိုင်ခဲ့ပါပဲအခုတော့သူနဲ့မယတနာခိုင်တို့နှစ်ဦးချစ်သူကျင်သူတွေဘဝကိုလည်းပြောင်းလဲသွားခဲ့လိမ့်ပြီသူမေးမရတဲ့အတိတ်ကိုလည်းကြော်လို့ပြီးဘဝသစ်စတင်နိုင်စေဖို့ရန်အတွက်သူမထံကခွန်အားတချို့ရရှိလိုက်တယ်လို့မျိုးပင်6နှစ်တာမေးပြောင်းမရခဲ့ရတဲ့ຫນွေအစဉ်တဖြင့်ရင်မာစိုးမိုးထားနေစေຫນွေအဲ့ဒီຫນွေနေရာကိုလေသူမတစားတစားနဲ့ဝင်ရောက်နေရယူနေပါပြီခိုင်ရတော့အဲ့ဒီအကြောင်းအရာလေအတိတ်အကြောင်းသာဖြစ်ကြောင်းလက်ခံပေးနိုင်စွမ်းရှိသလိုအဲ့ဒီအတွက်ကြောင့်လေသူ့ဘော်မှာတော့ပုံမိုစာနာတဲ့မေတ္တာတက်ဝင်မှုပေးနေပါတယ်မင်္ဂလာဆောင်ကန်ဒီ10ရက်အလိုမှာကိုမင်းဝေရဲ့ချစ်သူຫນွေတယောက်ကာမတော်တစားမှုတစ်ခုနဲ့ကွယ်လွန်သွားခဲ့ရခြင်းဟာကိုမင်းဝေအတွက်ဖြည့်ဆည်းမနိုင်တဲ့အတိတ်သမိုင်းပင်ကို့ဘော်မှာနားလည်မှုတွေပေးနိုင်လို့ကျေးဇူးတင်ပါတယ်ခိုင်နေရင်ကိုရဲ့ရင်ထဲမှာလေသူ့ကိုလုံလုံမေးဖြောက်သွားနိုင်ဖို့တော့သိမလွယ်သေးဘူးအဲ့ဒီအတွက်ညီမကိုအိုးမပြောပါနဲ့တော့ကိုရဲ့ကိုလေညီမနားလေပါတယ်အရာရာနားလေပါတယ်နော်ဘာပဲဖြစ်ဖြစ်အခုလိုနားလေပေးခဲ့တာအတွက်ညီမကိုလည်းကိုကျေးဇူးတင်ပါတယ်ကိုရဲ့ဒီအချိန်ရောက်မှာတော့ခိုင်ကိုကျေးဇူးတင်စရာဘာမှန်းရှိသေးလို့တော့ခိုင်ရကိုရဲ့ပြောရင်းနဲ့သူမလည်းကိုမင်းဝင်ရဲ့ရင်ခွင်နာတို့ခေါင်းကလေးတိုးဝင်လိုက်ပြီးတော့ခေါင်းလေးကိုလည်းဝှက်ရင်ကြည်နူးစွာနဲ့စကားမပြောနိုင်သေးပဲရှိနေပါတယ်ဟုတ်ပါတယ်ခိုင်လေးရဲ့ခိုင်လေးကကိုလက်ထက်မဲ့မင်းကလေးပါလက်ထက်ပြစေလို့လေကိုခွင့်တောင်းချင်ပါသေးတယ်ခိုင်လေးအလွန်ကိုမှခမ်းနားကြီးကျယ်လာတဲ့မင်္ဂလာပွဲဟုတ်မဟုတ်မပြောနိုင်သေးသည့်တိုင်သူမတို့ကိုးကွယ်တဲ့ဘုံကြီးเจ้าမှာတော့ခမ်းနားတဲ့မင်္ဂလာဦးစွန်ကျွေးတစ်ခုနဲ့အတူတူသူတို့နှစ်ဦးလက်ထပ်ခဲ့ကြပါတယ်အဲဒီနောက်မှာတော့ကိုမင်းဝေရလည်းရန်ကုန်မှာတအူးတဲ့နေဖြစ်နေသူမို့လို့သူမလည်းသူမတို့မိသားစုနေအိမ်မှာခင်မုန်းဖြစ်တဲ့သူနေထိုင်တဲ့ကွန်တိုတိုက်ခန်းမှာသာသူမလိုက်နေခဲ့ပါတယ်အခုတော့ကိုမင်းဝေရလည်းတင်မောဆက်ပြီးတော့မတက်တော့ပဲဟန်ဖုန်းဆိုင်ဒီဇိုင်းကိုလည်းကိုပိုင်အဖြစ်နဲ့ထပ်ပြီးတော့ဖွင့်ခဲ့ပါသေးတယ်ကိုမင်းဝေကမိမိကိုယ်တိုင်လည်းအတိတ်ကိစ္စအတွက်ဘီယာအရက်တောက်နေတော့လေအရက်ဆိုင်ကြီးဒီဇိုင်းတော့မဖွင့်ချင်ပါဘူးဒါကိုလည်းဇနီးဖြစ်တဲ့သူကနားလည်နိုင်ခဲ့ပါတယ်အခုတော့ကိုမင်းဝေတယောက်အရက်ဘီယာကိုလည်းတခါတရံလောက်တာတောက်တတ်တဲ့လူတယောက်ဖြစ်နေခဲ့ပါပြီဒီနေ့ညသူတို့နှစ်ဦးဆိုင်ရနေအပြန်ညစာစားဝဲတစ်ခုလည်းသွားပြီးတော့ပြန်လာခဲ့ကြတဲ့အချိန်ကည12နာရီခန့်ပဲရှိနေပါပြီမခန့်ရလဲကားရှိခန့်မှာယောက်ျားဖြစ်တဲ့သူနဲ့အတူတူထိုင်နေရင်အိမ်ငိုက်ချင်တယ်လို့လည်းဖြစ်နေခဲ့ပါတယ်အဲ့ဒီအချိန်မှာပင်သူမရဲ့နှာခေါင်းအတွရနေပုတ်ဝဲအနံ့တစ်မျိုးလည်းရှူရှိုက်လိုက်မိပြီးတော့ငိုက်နေရကနေလန်နိုးလာခဲ့ပါရဲ့။နဘေးနောက်မှာတော့ယောက်ျားဖြစ်တဲ့သူကကားကိုမောင်းရင်ရှေ့တူယူတို့သာစိုက်ကြည့်နေတယ်။အဲ့ဒီချိန်သူမလည်းနောက်ကြည့်မှန်နေတဆင်လူရိတ်တရိတ်ကိုလည်းကားနောက်ခန်းမှာတော့အမတ်မထဲမြင်တွေ့လိုက်ရပါတယ်။အဲ့ဒီလူရိတ်ကသပင်ဖားလျားချပြီးတော့မျက်လုံးနှလုံးအပြူးသားကြည့်နေသူတို့ထိုင်နေရရှေ့ကန်းကိုလည်းငေးကြည့်နေပါတယ်။သူမတကိုယ်လုံးလည်းကျင်တက်သွားလောက်အောင်လို့ပင်ခံစားလိုက်ရပြီးတော့ရင်တွေလည်းတလက်လက်နဲ့ခုန်နေပါတယ်။ရုတ်တရက်စွန့်အားသွားခဲ့တဲ့လိုမျိုးဖြစ်လာခဲ့တဲ့ပါဇက်ကနေလည်းယောက်ျားဖြစ်တဲ့သူကိုလှမ်းပြောဖို့ရန်အတွက်အတန်ပင်ထွက်မလာနိုင်တော့ပေ။ကိုမင်းဝေရလည်းရှေ့သို့ကြည့်နေရင်ကပင်ကားဥသာဂယိုဒီဇိုင်းနဲ့မောင်းနေရင်သူမအဖြစ်ကိုလည်းလုံးဝသတိမထားမိခဲ့ပေ။အခုတော့သူမစသိမ်းဖြက်ပြန်ထပြီးမူမေလူမတက်ပင်ဖြစ်နေပြီ။ကိုမင်းဝေသတိထားမိတဲ့အချိန်မှာတော့မက်ခိုင်ထံကစကားပြန်ပင်မရခဲ့တော့ပေ။ခိုင်လေးရေဘာဖြစ်ညာလဲဟင်ခိုင်နေသူကကောင်းအောင်လဲလမ်းဘေးကိုထိုးရက်လိုက်ပြီးတော့သူမလက်တွေကိုလည်းစုပ်ကန်ရင်မေးနေပါဦးတယ်သူမလက်တွေကအေးဆက်နေလိမ့်ပြီးထိုးရမ်းနေတဲ့မျက်နှာကြီးရလဲဘာဝမှမသိတော့တယ်လို့ခိုင်လေးရဘာဖြစ်တာလဲကွခိုင်လေးရေကိုစိတ်ပူလိုက်တာကွာကိုတခုခုပြောပါအောင်တကောင်ရန်ကုန်မြို့ကားလမ်းကလည်းလူရောကားပါရှင်းလာတယ်လို့အခုတော့လေသူတို့ကားလေးတစ်စီးသာလမ်းဘေးမှာရှိနေတယ်လို့ပင်နဘေးမှာရှိတဲ့ရုပ်ပြက်စင်းပြက်အမှုရာဖြစ်နေတဲ့ဇနီးဖြစ်တဲ့သူကိုကြည်ရင်ကပင်ကိုမင်းဝေအလွန်ကိုမှစိတ်ပူနေမိပါတယ်။ခေါင်းတွေလည်းပူထူးနေရဲ့။ခိုင်လေးရေတတိထားအောင်လေခိုင်လေးဘာဖြစ်တာလဲရင်ရေလေးနဲ့လောက်တောက်လိုက်ပါဦး။ဟုတ်နောက်မှကိုသူမဆက်ပြီးတော့မပြောရတော့တလို့စကားကိုလည်းအထစ်ထစ်အငေါငေါနဲ့ရက်တက်နေပါတယ်။စိတ်အေးထနော်မိမတကူကူဆိုရင်ကို့ကိုပြောလေကိုစိတ်ရုံမောင်းဖို့ပေးမယ်ဟမ်အိမ်ကိုပဲမြင်မောင်းဖို့ပေးပါနော်ခိုင်လေးအိမ်ကိုပဲပြန်ချင်တယ်ကိုဒီလိုနဲ့အိမ်ကိုရောက်သည့်တိုင်အเจ้าမပြေနိုင်သေးတဲ့မိမဖြစ်တဲ့သူလေကိုမင်းဝေရအနားမှာစကားတွေပြောပြီးတော့
ချော်ရင်းနဲ့ပင်မနက်3 နာရီထိုးမှပင်သူမအိပ်ပျော်သွားခဲ့ပါတယ်။မနက်မှာတော့နှိတ်ချိုက်စွာနဲ့အိမ်မောကျနေခဲ့တဲ့သူမကိုလည်းမနှိုးတော့ပင်စိုက်မနေကြအောင်နောက်ကျမှဖြစ်ကြောင်းဖုန်းဆက်လိုက်ပြီးတော့ကိုမင်းဝေတယောက်ဧကန်းမှာထိုင်ရင်ကတစုံတယောက်လည်းအလေးအနက်နဲ့တွေးနေပါတယ်။စိတ်ထဲမှာလည်းတိတ်ပြီးတော့မကောင်းလှကြောင်းစောစောစီစီဘီယာပူးတချို့လည်းဖောက်တောက်နေမိတယ်။ဟင်ကိုအစောကြီးဘီယာပူးတွေတောက်နေရလားဟင်။အော်ကိုလေကဲပါကိုရဲ့ဒါဆိုလဲခိုင်လေးအမီးတစ်ခုကိုကြော်ပေးမယ်လေပြီးတော့ဧကန်းမှာလည်းနှစ်ဦးသားအစားအသာစားရင်တောက်ရင်နဲ့အတူတူညိပြီးတော့စေစားကန်းဝင်နေကြပါရဲ့ကိုမင်းဝေရတော့တိတ်ဆိတ်နေမှုလည်းဖြိုခွင်းဖို့ရန်အတွက်စကားဆိုဖို့ရန်လမ်းစားရှာနေရင်ဇနီးဖြစ်တဲ့သူရဲ့မျက်နှာကိုလည်းတေချာစွာနဲ့အကဲခတ်လိုက်ပါတယ်ညခိုင်လေးဘာဖြစ်လို့လဲရင်အခုကို့ကိုပြောပြပါလားသူ့ရဲ့အမေကြောင့်သူမတကူလုံးနဲ့တုန်ခါသွားခဲ့ရမယ့်အလားမျက်စိမျက်နှာမကောင်းတော့ပါဟိုလေညကားစီးလာနေတော့ခိုင်နေခဏအိတ်ငိုက်သွားမိတယ်နှာခေါင်းထဲမှာလည်းပုတ်စော်ရနန်းလာသလိုဖြစ်ပြီးတော့ပြန်ပြီးတော့နိုးလာခဲ့သလိုအချိန်မှာပဲဘာဖြစ်လို့လဲရင်ကိုပြလေကားနောက်ကမှသပင်ဆုပ်ပွားနဲ့မိမတယောက်ထိုင်းနေရင် तू ကလေ तू ကခိုင်ကိုစူးစူးရဲရဲကြည့်နေလိုက်တာခိုင်လေတကူလုံးထူပူပြီးတော့အသက်တောင်းမှရှူမြတော့သလိုပဲကိုရဲ့ तू ကလေသူမဆက်ပြီးတော့မပြောရတော့တယ်လို့စကားကိုလည်းရက်တန့်ထားလိုက်ပါတယ်။သူမဆက်ပြီးတော့မပြောသေးသေးတောင်လို့သူမဆိုလို့ရင်ကိုလည်းကိုမင်းဝေရကောင်းစွာနားလေလိုက်ပါတယ်။ဟုတ်တယ်ခိုင်နေရဲ့။ तू ကကို့ကိုအရေးလိုမျိုးလိုက်နေတော့လေ။ကို့ကိုဆွဲလန်းနေတဲ့စိတ်နဲ့ပဲ तू မကျွတ်နိုင်ရှာသေးဘူး။ကိုနဲ့စနေကြရလေညဆိုရင်အိမ်မှာအရေးလိုတွေ့လိုက်အနက်ဆိုးတွေရလိုက်နဲ့ညတော့သူ့ရဲ့ပုံစံကိုပါကောင်းကောင်းကြီးမြင်လိုက်ရတာခိုင်နေတအောင်မှကြောက်တယ်ကိုရဲ့ပြောရင်လည်းသူမလည်းသူ့ကိုဖတ်ပြီးတော့ခေါင်းကိုလည်းတိုးဝေးနေလျက်တဆက်ဆက်နဲ့တုန်ခါနေပါတယ်အခုဆိုရင်သူမအလွန်မှကြောက်နေသည်မှာဘလို့မှငင်းစရာမရှိတော့ပါစိတ်အလွန်ကိုမှရှုပ်ထွေးနေမိတဲ့ကိုမျိုးဝေတယောက်ဘာလို့ပါကိုင်းရမှန်းပင်မသိတော့ပေသူ့နှဲ့ကိုလည်းအလွန်ကိုမှချစ်ခဲ့ပါတယ်အခုတော့သူ့ရဲ့ဇနီးတွေဖြစ်လာခဲ့တဲ့ခိုင်လေးရလဲနှွေကိုဒါမှမဟုတ်နှွေရဲ့ဝိညာဉ်ရဲ့ခြောက်လန့်မှုတော့အကြီးကျယ်ခံနေရလေပြီဒီနေ့ညနေခင်းနေမဝင်မီအချိန်လေးမှာပင်မခိုင်တယောက်ကွန်ဒိုတိုက်ခန်းဝရဏနာနေခင်မွန်းဖြစ်တဲ့သူရဲ့အလုတ်အပြန်ကိုလည်းစောင့်မျှော်နေပါတယ်အထက်မြေတိုက်ခန်းပေါ်ကလှမ်းမျှော်ကြည့်လိုက်မယ်ဆိုရင်တော့အဝေးမှာမြင်နေရတဲ့ကားလေးတွေကလည်းကလေးစောတဲ့အယုတ်ကားလေးတွေလိုဖြစ်နေပါတယ်ပုံမှန်သူမလည်းဆိုင်ကိုလိုက်သွားတတ်တော့လေဒီနေ့မနက်ပိုင်းမှာတော့သူမကောင်းထဲမှာလည်းညှီးစီကြီးဖြစ်နေကြအောင်ကိုမင်းဝေတယောက်ထဲသာဆိုင်ကိုလည်းသွားခဲ့ပါတယ်ဖုန်းနဲ့နေအိမ်သုံးကိရိယာပစ္စည်းတွေအစုံအလင်ရှိနေသည့်တိုင်တနေ့ကုန်တယောက်ထဲနေရတဲ့ခန်းစားချက်ကြီးရလဲသူမအတက်ကတော့အထီးကျန်လွန်းနေပါတယ်နောက်တကားဆိုရင်နေမကောင်းတဲ့ဆိုင်ကိုလည်းမဖြစ်မနေကိုမှလိုက်သွားတော့မယ်လို့သာသူမတွေးနေမိရင်တပြင်းလေးကိုသာအသာခိုးချလိုက်ပါတယ်အလုကယောက်ျားရဲ့အခန်းထဲကိုလည်းဝင်အလာမှာပင်တကားနောက်မှာလည်းပုံးခိုပြီးတော့ဟေးကနေအတန်ပြုတ်ရင်ကစားလိုက်မယ်လို့လည်းတွေးရင်ကယောက်ျားဖြစ်တဲ့သူရဲ့မျက်နှာကိုလည်းမြင်အောင်ကနဲ့ကြိတ်ပြုံးလိုက်ပါတယ်။သို့တော်လည်းသူမရဲ့အပြုံးရိပ်ကသူမမျက်နှာပေါ်မှာကြထင်ချင်မနေခဲ့ပါဘူး။ရှန်တဲ့ရင်မွေးနှံ့ကိုလည်းရနက်တစ်ခုအနေနဲ့ရရှိလိုက်ရပြီးတော့အဲ့ဒီအနံ့နဲ့အတူတူပုတ်စော်ကြီးတစ်ခုပါသူမရဲ့နှာခေါင်းထဲကိုလည်းတိုးဝင်လာနေပါရဲ့။အခုတော့မက်ခိုင်တယောက်ကြက်သိန်းတွေလည်းဖြန်းထနေခဲ့ပြီးအိမ်တွင်းသို့သာလှမ်းပြော်ကြည့်လိုက်တော့မျက်စိထဲမှာလည်းရိတ်ကနေတစုံတရာအရေးတစ်ခုလိုလည်းမြင်လိုက်ရပြီးတော့အဲ့ဒီအရေးထံကနေပြစ်ဖွယ်ရှိတဲ့ရနံ့စိုးကြီးကိုပါပို့ပြီးတော့ထင်းထင်းရှားရှားနဲ့ရှူရှိုင်းလိုက်ရပါတယ်။ကြောင်လို့နေတဲ့မက်ခိုင်တယောက်စောက်တရားမရဖြစ်နေရဲ့ဘယ်သူလဲရင်အကြောင်းလိုနေတဲ့သူမရဲ့အတန်လေး6ကက်အကွဲစွာနဲ့ထွက်ပေါ်လာခဲ့ပြီးသူမရဲ့ပါးစပ်မှထွက်ပေါ်သည်ဟုပင်ဟုတ်ပါလေးစားလိုပင်သူမတွေးနေမိပါတယ်။အမှန်တော့လင်မယားနှစ်ယောက်ထဲသာနေတဲ့သူမတို့နေအိမ်မှာတော့ယောက်ျားမရှိခိုက်မှလဲဘသူလဲလို့လဲမေးစရာစကားပင်မရှိပါမက်ခိုင်ကလွန်စွာမှထိတ်လန့်နေမိသည့်တိုင်မိမိကိုလည်းအာတင်ရင်ကပင်အိမ်ထဲသို့တလန်းချင်းစီတိုးလာနေပါတယ်အဲ့ဒီအရေးကလည်းသူမတို့အိတ်ခမ်းထဲကိုရိတ်ကနေဝင်သွားခဲ့ကြောင်းသူမတွေးလိုက်ရတယ်ခေါင်းနှပန်းတွေလည်းကြီးသွားမိပြန်ပါတယ်သူမဘာဆက်လုပ်ရမှန်းမသိတော့ပါဝရဏတို့လည်းပြန်လှည့်ပြေးရမလားအခန်းတကားကိုဖွင့်ပြီးတော့အောက်တက်ကိုပဲဓာတ်လေကားစီးပြီးတော့ပဲဆင်းသွားမလားလူပြက်နေတဲ့ကွန်ဒိုတိုက်ခန်းဓာတ်လေကားကိုလည်းအခုလိုမျိုးအချိန်မှာတော့တယောက်တည်းစီးပြီးတော့ဆင်းဖို့ရန်အတွက်သူမအားမရှိပြန်ဘူး
ရိုးရိုးလေကနေဆင်းပွားလေအထက်30ပြီးတော့အဲ့ဒီလေကလည်းတက်မဲ့ဆင်းမဲ့သူဟာမရှိတော့အရေးပေါ်လေကားတပ်ဖွဲ့ပင်ဖြစ်နေပါတယ်တကူလုံးဆက်ဆက်တုံခါနေရဲ့မက်ခိုင်တယောက်ကြောက်လွန်းတာကြောင့်ပဲဒူးရီပင်မခိုင်ကျင်တော့ပါငိုမနေဘဲနဲ့လည်းရဝဲစီးကြနေရဲ့မျက်ရည်တွေကပါးပြင်ပေါ်မှာလည်းဆူရွှဲနေလေတယ်အဲ့ဒီချိန်ဖုန်းမြည်တန်ကလည်းကျေလောင်စွာနဲ့ထွက်ပေါ်လာနေပါတယ်တီလုံးတန်ဟာခင်မုန်းဖြစ်သူစီယာဖြစ်ကြောင်းသူမကောင်းစွာသိနေပါတယ်။အဲဒီအတွက်လည်းသူမအလွန်ကိုမှဝမ်းသာနေမိပါတယ်။တိုးတိုင်အောင်လို့လူရိတ်တရိတ်ဝင်သွားခဲ့တဲ့အပုံနဲ့ဒလိုင်းလိုင်းထွက်ပေါ်နေတဲ့အခန်းထဲကိုလည်းသူမဘလို့ဝင်ရမှာလဲဝေခွဲမရတဲ့စိတ်နဲ့ခြောက်ချားနေတဲ့သူမမှလည်းဖုံးတန်ချောင်းဖြစ်ပေါ်လာခဲ့တဲ့အတန်လေးတွေကိုပင်သူမကိုလည်းလှောင်ပြောင်နေတယ်လို့ခန်းစားလိုက်ရပါတယ်။ကိုရင်ခိုင်လေးကဲပါဦးအခန်းထဲမှာဘယ်သူလဲမသိဘူးအခုတော့ကြောက်လန့်တုန်လုံနေတဲ့မခိုင်တယောက်ရဲ့ငိုကြွေးတန်လည်းကွန်ဒိုတိုက်ခန်းထဲမှာတော့ဟိန်းနေအောင်လို့မြည်ဟီးသွားပါဦး။အဲဒီချိန်မှာပင်အခန်းအတွင်းကနေလေငိုကြွေးတန်တဲတဲကခတ်တိုးတိုးလေးထွက်ပေါ်လာနေပြန်ပါတယ်။မိမတယောက်ရဲ့ငိုကြွေးတန်ဖြစ်ပြီးတော့ငိုတန်ကလည်းဆွဆွေးမြင်းမြင်းနဲ့လွန်စွာမှခြောက်ချားဖွယ်ရာကောင်းလွန်းလာပါတယ်။ဖျားကိုရင်ကဲပါဦးအိမ်ကန်ထဲမှာတယောက်ရောက်နေတယ်။မခိုင်တယောက်ငိုတန်ပါကြီးနဲ့အတန်ထွက်ရင်ရွတ်နေမိရင်ကသူမခေါင်းတွေကလည်းတဖြည်းဖြည်းနဲ့မူးဝေလာခဲ့ပါရဲ့မခိုင်ရဲ့ခြေလမ်းတွေနဲ့စိတ်ကိုတော့တစုံတယောက်ကလည်းလွှမ်းမိုးကျုပ်ခိုင်ထားသလိုမျိုးအခန်းရှိရာသို့သာဆက်ပြီးတော့လှမ်းလာနေမိပါတယ်ကိုမင်းဝေတယောက်ဒီနေ့အိမ်မှာလဲဇနီးတဲ့ကြံနေခဲ့တာကြောင့်ပင်အိမ်စောပြန်ပါမယ်လို့ဆိုပါမှပင်ဆိုင်မှာလည်းအလုပ်တော်များနေပါတယ်အယောင်းကလည်းကောင်းတဲ့အပြင်ပြင်လုံးတွေကလည်းအတော်မှကျနေပြန်နေဇနီးဖြစ်တဲ့သူလည်းဖုန်းဆက်ပြီးတော့သူနည်းနည်းနောက်ကျမှဖြစ်ကြောင်းပြောဖို့ရန်အတွက်ဖုန်းကိုလည်းကောက်ယူပြီးခေါ်လိုက်တဲ့အခါဖုန်းကတော့ဝင်သွားပါတယ်သူမတော့မကင်သေးပါဘူးဒီအချိန်ဆိုရင်ခိုင်လေးတယောက်ဝရနာနေထွက်ပြီးတော့သူ့ပြန်အလှောက်လဲမျှော်နေတော့ပေါ့ပုံသူတွေးကြည့်နေမိရင်ကကြိတ်ပြုံးနေလိုက်ပါသေးရဲ့ခက်တာဖုန်းကိုမကင်သေးတာပါဒီအတိုင်းဆိုရင်တော့သူမဖုန်းတခြားလူတခြားဖြစ်နေသည်မှာတေးချနေပြီအဲ့ဒီချိန်မှာပင်ဖုန်းတန်တစ်ချက်ထွက်ပေါ်လာခဲ့တယ်အမည်မှတ်မထားတဲ့ဖုန်းတွေဖြစ်နေပါတယ်ကစတမာရဲ့ဖုန်းတစ်ခုခုဖြစ်မလားလို့တွေးရင်ကသူ့ဖုန်းကိုလည်းကောက်ကင်လိုက်တော့သင်္ဘောသားရောင်ရင်ကြီးဇော်မျိုးတယောက်ရဲ့အတန်အောကြီးကိုလည်းသူစတင်ပြီးတော့ကြားလိုက်ရပါတယ်သူမင်္ဂလာဆောင်ခြင်းကိုလည်းမစားလိုက်ရသည်မှအကြောင်းပြုပြီးစကားတွေဖောင်ဖွဲ့နေအောင်လို့ပြောပါလျော်တယ်ကိုမင်းဝေရဲ့စိတ်ထဲမှာလည်းဇနီးတွေကိုသတိရနေမိတော့လေမစ်ကောတွေ့ရင်တော့သူမသူ့ရဲ့တခြားဖုန်းနံပါတ်ကိုလည်းပြန်ခေါ်มาပဲလို့သာတွေးလိုက်ရင်လည်းသူဇော်မျိုးအရေးရှိသမျှကိုလည်းပြန်ပြောနေမိပါဦးတယ်ကဲပါလေကျွေးနိုင်သမျှမြင်မြန်ဆုံးကျွေးဖို့အတွက်လှုပ်ပါကွာဟုတ်ပြီလားဒီညလွဲလို့ပေါ့ကွာဒီညတော့ငါရဲ့မဟေးတီလေးနေလို့တိတ်မကောင်းလို့ပါကွာအေးမင်းရဲ့မဟေးတီလေးအလားအပေါက်လဲငါရှူစားကျင်သေးတယ်တွေးမယ်နေ့တခါတည်းခေါ်လာခဲ့ပါဒါပဲအေးပါကွာမင်းလည်းယူတော့မှာမဟုတ်ဘူးလားမင်းလည်းကြားလည်းမနှဲ့နဲ့နော်မောင်စော်မျိုးဒါမဲ့ငါကသဘောကောင်းပါတယ်ကွာမင်းပြန်တက်ရင်တော့လေငါ့ကိုအပ်ထားဖို့ကွာဟုတ်ပြီလားဇော်မျိုးဖုန်းချသွားခဲ့တော့အချိန်တနာရီခန့်ကြာသွားကြောင်းလည်းတွေ့လိုက်ရပြီးသူတခြားဖုန်းကိုလည်းဖုန်းမလာသလိုဒီဖုန်းကိုလည်းသူမှပြန်မခေါ်ထားကြောင်းလည်းတွေ့လိုက်ရတော့သူ့စိတ်ထဲမှာလည်းတမျိုးကြီးဖြစ်သွားမိပါတယ်ခိုင်လေးပါလို့မြန်ဖုန်းပြန်မခေါ်လေနေမကောင်းလို့မြန်လားနေကြိုက်စွာနဲ့အိမ်မောကြနေရမြန်လားဘာပဲဖြစ်ဖြစ်သူစိုးရင်စိတ်ဝင်သွားမိပြီးတော့သူမဖုန်းကိုလည်းချက်ချင်းတန်းခေါ်လိုက်ပါတယ်တိုးတောင်လို့သူမဖုန်းကိုလည်းပြန်ဖြေခြင်းမပြုတ်ခဲ့ပါဘူးသူစိတ်ထဲမှာလည်းစိုးရင်စိတ်တအားကြီးလာခဲ့တယ်သူအပြန်နောက်ကျလို့မြန်သူမစိတ်ကောက်နေပါသလားတိုးတောင်လို့လည်းသူမစိတ်ကောက်တွေတဲ့မင်းကလေးတူတော့မဟုတ်ပါဘူးသူ့မှာလည်းဖုန်းတစ်လုံးအားနေတယ်လို့စိုက်ဖုန်းတွေကလည်းအားနေတရားကြောင့်သူမဖုန်းတစ်ခါမှမခေါ်ဘဲနေတာကလည်းပို့ပြီးတော့ထူးဆန်းနေပါတယ်အဲ့ဒီချိန်တစ်ဖက်ကဖုန်းကင်လိုက်တာကြောင့်လည်းသူအတိုင်းမသိဝမ်းသာသွားခဲ့ပါတယ်တိုးတောင်လို့သူမစကားပြန်မပြောသေးပါဘူးသူခေါ်တဲ့မြကိုပဲငြိမ်ပြီးတော့နားထောင်နေသလားစိတ်ဆိုးစိတ်ကောက်တစ်ခုခုပဲဖြစ်နေသလားလို့မတွေးတတ်တော့ပါခိုင်နေရေခိုင်နေကို့ကိုတခုခုပြန်ပြောလေကွာနော်ကိုပြောနေရကြားရလားတော်တော်လေးကိုကြားမှပင်ထူးတန်ပြန်ချပြီးတော့စကားတန်လည်းတမျိုးကြီးဖြစ်နေရုတ်တရက်ဘသူအတန်မှန်ဝေခွဲမရချင်လောက်ကိုမှပင်ဘသူပါလိမ့်လို့လဲသူတွေးရင်ကရင်တွေတိတ်တိတ်နဲ့ခုန်လာခဲ့ပါတယ်ကိုလားကို့ကိုစောင့်နေတာပြန်လာခဲ့တော့အတန်ကတမျိုးကြီးဖြစ်နေသလားသူမဟုတ်ပါလိမ့်စားကိုမင်းဝေလဲခေါင်းတွေပါချချလဲပြီးတော့မူးလာနေပြီးတလို့သူမဘာမှန်းဖြစ်နေပါလိမ့်သူဘာမှလည်းဆက်ပြီးတော့မတွေးအားတော့ပဲအိမ်တို့သာမြင်မြန်ပြန်ပို့ရန်အတွက်ဆုံးဖြတ်လိုက်ပါရယ်ကျော်မျိုးရင်အကိုပြန်တော့မယ်
မင်းတို့နိုင်တဲ့လောက်ဆက်ပြီးတော့လှုပ်ကြကွာနော်ဟုတ်ကဲ့စိတ်ချပါဆရာသူရုတ်တရက်အလောတကြီးဖြစ်နေပုံလေဆိုင်အတွင်းကမှဖုန်းဖြင့်ဝန်ထမ်းတွေဖြစ်တဲ့ကျော်မျိုးနဲ့ဇော်ထူးတို့အံ့အားသင့်နေတယ်လို့မျိုးကြည်ရင်ကပြီးကြံနေခဲ့ပါရင်ည၈နာရီထိုးတော့မှမလို့လေဆိုင်ရှိဝန်ထမ်းတွေကလည်းဆိုင်သိမ်းဖို့ရန်အတွက်ပြင်နေကြလေပြီသူဟာမသိချင်အောင်စောင့်ကားနဲ့ဆိုင်ရှိကိုလည်းပြေးထွက်လာခဲ့ပြီးရပ်ထားတဲ့ကားကိုသာတက်မောင်းပြီးတော့ထွက်လာခဲ့လိုက်ပါတယ်ရန်ကုန်မြို့ညာချမ်းတွေကတော့ထုံးစံအတိုင်းပါပဲကားရှုပ်လာလွန်ပါတယ်ဒီလိုမျိုးနဲ့ဘလို့မှလည်းရှောင်လို့ရှာလို့မရတဲ့ရင်ကြောတွေအတွင်းကိုသာကားကိုလည်းဆွတ်တိုးပြီးတော့ဝင်မောင်းလာခဲ့ပါရဲ့တဏှာမှာတော့ကားလုံးဝနီးပါပိတ်ဆို့နေပါတယ်ကားလိတ်လိုမျိုးတရွေ့ရွေ့နဲ့မောင်းလာခဲ့ရင်ကရင်ကြောလုံးဝပိတ်လူလူဖြစ်သွားခဲ့ရတဲ့အကြောင်းရင်းကိုလည်းသိလိုက်ရပါရဲ့ကားတစ်စီးကအလဲအုပ်ခုံတွေနဲ့ဓာတ်တိုင်တွေကိုလည်းတိုက်မိပြီးတော့ခေါင်းတစ်ခုလုံးနဲ့ချိန်မွနေပါတယ်အဲ့ဒီကားကောင်းခန်းထဲမှာတော့မိန်းကလေးတယောက်ကိုလည်းသေသလားရှင်းသလားမပြောနိုင်နဲ့အနေအထားနဲ့တွေ့လိုက်ရပါရဲ့သူမရဲ့မျက်နှာနဲ့ခန္ဓာကိုယ်ကသွေးတွေကိုလည်းတွေ့လိုက်ရပြီးရင်ထဲမှာလည်းမကောင်းသလိုခံစားလိုက်ရပြီးနှွဲကိုလည်းသွားပြီးတော့တတိယမိပြတ်ပါတယ်တချိန်ကနှွဲလည်းအခုလိုပါပင်လားအဲ့ဒီမြင်ကွင်းနဲ့အဲ့ဒီအတွေးတွေကြောင့်ပဲကိုမင်းဝေတယောက်ကားမောင်းနေတဲ့လက်တွေကတဆက်ဆက်နဲ့တုံရင်လာခဲ့ပါတယ်ဒါကြောင့်မလို့ပဲအခုတော့ကိုမင်းဝေလည်းစိတ်ထဲမှာတော့ကြေခွဲခြင်းဖြေမစင်နိုင်ခြင်းဆိုတဲ့အတိတ်အကြောင်းအရာတို့ကပါလာခဲ့ပြီးနှိမ့်ဆက်လာကြပြန်ပါရဲ့နှွဲကိုလည်းတတိရတဲ့ကြေခွဲခဲ့ရတဲ့စိတ်နဲ့ခိုင်လေးပေါ်မှာလည်းစိုးရိမ်နေတဲ့စိတ်တွေကြောင့်သူ့တကူလုံးကလည်းပူနေခဲ့ပါတယ်အခုချိန်မှာတော့ဘယ်သူ့ကိုအခြေဆုံးလဲလို့လဲသူမဖြေစေချင်ပါဘူးဖြေနိုင်မယ်လို့လည်းသိချပါတော့မလားမသိအရှိတရားနဲ့မရှိတော့တဲ့အကြောင်းတရားတို့လည်းသူနှိုင်းရှင်မနေချင်တော့ပါဘူးတိုးတိုင်အောင်လို့ခေါင်းကြည့်နေတဲ့ကားနဲ့ကားကောင်းကန်းရမိန်းကလေးရဲ့နဘေးနားမှာလည်းကားကိုဖြင်းငင်းစွာနဲ့ရွေလျာဖြတ်တန်းနေရခြင်းအတိတ်နဲ့ပြစ္ဆုတ်ပံတို့လည်းနှိုင်းရှင်လာစေမှုတော့ဖြစ်စေပြီးသူရဲ့ရင်ထဲမှာတော့အတိုင်းအစာမဲလောက်တဲ့ဝမ်းနဲ့ပူဆွေးမှုလည်းဖြစ်စေပါတယ်။ရဲဝဲလာနေခဲ့တဲ့မျက်ရည်ဥတွေကလည်းမျက်ဝန်းထဲမှာတော့ပြေးရှံလာခဲ့တာကြောင့်ကားမီးတွေနဲ့ဓာတ်တိုင်မီးတွေကလည်းစူပေါင်းကုန်ချပြီးတော့ဝေဝါးနေတဲ့မီးတန်းရောင်စင်တွေကိုသာသူမြင်နေရပါတယ်။အဲဒီချိန်မှာပင်ကားကလည်းလင်းရှင်းနေတဲ့နေရာသို့ရောက်လာခဲ့ပြီးတော့ကိုမင်းဝေတယောက်ကားကိုလည်းအရှိန်နဲ့မောင်းနေလိုက်ပါရင်အရှိန်နဲ့တက်လာခဲ့တဲ့တက်လေကားလည်းသူ့စိတ်ထဲမှာတော့နှင်းနေသလားလို့ပင်ကိုမင်းဝေတွေးထင်နေမိပါတယ်။ရခင်ရတခဏလို့ထင်ထားတဲ့အချိန်တိုတွေရတယ်။အခုတော့လေတကဘာလောက်ကိုမှထင်နေမိပါတယ်။အဲ့ဒီချိန်မှာပင်မီးပြတ်သွားသလိုတက်လေကားလည်းရုတ်တရက်ရက်တန့်သွားပါရင်ကိုမင်းဝေရဲ့စိတ်ထဲမှာလည်းမွန်ကျက်ရှုပ်ထွေးမှုတွေနဲ့အတူတူစိတ်ပြက်လက်ပြန်းနဲ့ဖြစ်နေမိပါတယ်။အရေးတဲ့ကွာဆိုပြီးတော့တောက်ခေါက်လိုက်ရင်အော်တိုစနေဘာကြောင့်မြန်ချက်ချင်းအလုံးမလုပ်တာလဲဆိုပြီးတော့သူတွင်းနဲ့ဒေါသဖြစ်နေမိပါတယ်။မနက်ကျမှကွန်တိုလုံကြုံရေးတောင်ဝေသမားတွေနဲ့ဒီကိစ္စကိုလည်းစကားပြောရတော့မယ်လို့တွေးနေစိတ်ထဲမှာလည်းဒေါသနဲ့ကြိတ်မှတ်ထားလိုက်ပါတယ်။အဲဒီချိန်မှာပင်သူ့ရဲ့နှာခေါင်းထဲမှာလည်းပုတ်အပ်ရနက်ဆိုတကူကဝင်ရောက်လာပြန်ပါတယ်။သူ့နှာခေါင်းကအနက်ရင်နေပြီလို့လေခိုင်လေးပြောသလိုသားဆိုရင်တော့အခုအနက်ကအမှန်တကယ်ပင်အလွန်ကိုမှပြင်းထန်နေပါပြီ။ဟန်ဖုန်းမှာဓမီကိုလည်းဖွင့်ထိုးလိုက်စဉ်သူ့ရဲ့အနောက်မှာလည်းမိန်းမတစ်ယောက်ရက်နေတာကိုသူတွေ့လိုက်ရတယ်။ရုတ်တရက်သူကောင်းနှပန်းကြီးသွားတယ်။ဓလီကကားပါကင်ထက်ကသူတယောက်တည်းသာစီးလာကြရတယ်မဟုတ်ပါလား။သပင်းဖားလျားချထားတဲ့သူမရဲ့ပုံရိပ်ကိုလည်းဓလီကအတွင်အားပြောင်းလဲနေတဲ့စတီးနှစ်ရံတွေကနေတဆင့်မြင်နေရပါတယ်။တော်ရုံမကြောက်တတ်တဲ့ကိုမင်းဝေတယောက်ပင်ရင်ထဲမှာလည်းဒိတ်ဒိတ်နဲ့ခုန်သွားမိတယ်။သူမကသူမြင်ဘူးတဲ့လူတယောက်သူမြင်ဘူးရုံမကပဲလွန်စွာမှရင်းနှီးကြောင်းဝင်တဲ့အမျိုးသမီးတူသူမအနွယ်လက်ရည်နွယ်ရဲ့အရက်အမောင်ကိုလုံးကိုပေါင်းမျိုးဘလို့မှလည်းအနားမှာတော့မရှိနိုင်တော့တဲ့အချိန်မျိုးမှာတော့သူ့ရဲ့အနောက်ဓာတ်လီကားထဲမှာနွယ်တယောက်ရှိနေပါသလားအဲ့ဒီအသီးကြောင့်ပင်ဝင်းညင်းပေါက်ကလေးတွေကလည်းအသီးဖို့လေးတွေပင်တီးပြီးတော့ထလာအောင်လို့လေသူခံစားလိုက်ရပြီးရင်တွေထဲမှာလည်းတလက်လက်နဲ့စီးသွားခြင်းသလိုအိမ်သာတက်ခြင်းသလိုလိုမျိုးနောက်ဆုံးကိုမင်းဝေရအာတိတ်ပြီးတော့ခါကိုလှည့်ကနဲ့ဖုံးမီနဲ့ထိုးကြည့်လိုက်ကအရေးဆုံးပြီးတော့ကြည့်လိုက်ပါဦးတယ်ဖျားဘယ်သူမှရှိမနေတော့ပါလားစောစောကအရှိဘက်တန်မဏိနေရံတွေအပေါ်မှာမြင်နေရတဲ့မိန်းကလေးတူဒါမှမဟုတ်နှွေးရဲ့ပုံရိပ်တွေကအခုတော့လုံးဝထင်ချန်မြင်တွေ့နိုင်ခြင်းမရှိတော့ပါနှွေပြောက်သွားလေနှွေရလွန်ခဲ့တဲ့6နှစ်လောက်ကလေးကတေပြီးပြီပဲလေဒီလိုဆိုရင်ဒါသက်ရှိထင်ရှားရှိမနေတော့တဲ့နှွေရဲ့ပုံရိပ်
နှွေရဲ့ဝိညာဉ်ပဲဖြစ်ရမယ်နှွေရသူ့ရဲ့အနောက်မှာအမြဲတမ်းအရေးလိုလိုနဲ့လိုက်နေရပါလားကိုအနာမှာသူအမြဲတမ်းရှိနေတယ်လို့ပဲကိုရဲလို့လေပြောနေတတ်တဲ့ခိုင်ရဲ့စကားတန်တွေကိုလည်းပြန်ပြီးတော့ကြားအောင်လာခဲ့ပါလေသူမရောအခန်းထဲမှာအစိမ်းမပြီးရဲ့မလားကိုမျိုးဝေတယောက်ခန်းစားချက်မျိုးစုံရောပြောနေတဲ့ခန်းစားမှုနဲ့တူတူချွေးစေးတွေပင်ပြန်လာခဲ့တယ်ဒလီကတကောင်လည်းဖျဲပြီးတော့အပြင်ကိုလည်းဖက်တက်ရင်ကောင်းနေမလားရုတ်တရက်မိရလိုတက်လီကပြန်ပြီးတော့ထမောင်းလာမယ်ဆိုရင်တော့ကံမကောင်းပါကလည်းသူ့ရဲ့ကိုနှစ်ပိုင်းလောက်ကိုပြတ်ထွက်သွားနိုင်တယ်ချီတုံကြတုံစဉ်းစားနေကသူ့ရဲ့အနောက်နားမှာလည်းပုံရိပ်ကပြန်နေပြီးတော့တင်ရလာနေကြောင်းအရှိနေရဓာတ်ကနေမြင်နေရပြီးပုံမို့ပြီးတော့နီးကပ်နေကြောင်းပါမြင်တွေ့လိုက်ရပါတယ်။အော်နှွေရဲ့ဖြစ်မှဖြစ်ရလေကွာကိုရဲ့အနောက်မှာအရေးလိုလိုက်နေရပဲလားနှွေရဲ့ကိုမင်းဝေတယောက်ဘာမှဆက်မတွေးချင်တော့ပါမျက်စိတွေထဲမှာလည်းဆူဆွလာခဲ့သလိုဆက်ပြီးတော့မကြည့်ရတော့တဲ့အလားဟန်ဖုန်းကမီးကိုလည်းပိတ်လိုက်ပြီးသူ့ရဲ့ပခုံးကိုလည်းဖတ်ထွယ်လာခဲ့တော့မယ်။နှွေရဲ့ဝိညာဉ်ကိုသာစောင့်မျှော်နေလိုက်ပါတယ်။နှွေတယောက်အရင်လိုမျိုးနဘေးမှာလည်းသူ့ကိုဖတ်ထွယ်ပြီးခြေပြားလေးထောက်ရင်ကပြီးသူ့ရဲ့ဘားပြင်ကိုလည်းမွေးကြိုပေးတော့မယ်လို့အဲ့ဒီအချိန်တို့ကလည်းလွန်စွာမှနီးကပ်နေပါတယ်။လေတို့ရဲ့လှုပ်ရှားမှုတက်တက်ယူပါသူခန်းစားလာခဲ့ရပြီးအခန်းကတိတ်ဆိတ်ပြီးတော့မှောင်မဲနေရကြောင်းပင်အခုတော့လေအကြတန်ပင်ကျေလောင်စွာနဲ့ကြားနိုင်မယ့်အခြေအနေအချိန်ခါမှာတော့သူနဲ့နှွဲဝင်းညီတို့သာရှိနေတဲ့ဓလီကားတစ်ခုနှွေရတော့သူ့ရဲ့အနီးကိုလည်းချင်းကပ်လာခဲ့နေပြီသူမဆန္ဒတို့ရဲ့မြေပြားခံရအရက်မှာတခြားနေရာမဖြစ်နိုင်တော့ပြီမဟုတ်ပါလားသူရဲ့ပါပြင်ပေါ်မှာပင်အညာလိုမျိုးနှွေရဲ့စံသားနုကလေးတွေရဲ့ထိတွေ့မှုလည်းသူခန်းစားနေရတယ်အဲ့ဒီချိန်မှာပင်မြဝိုးထဲမှာလည်းစူးကနေလင်းလက်သွားခဲ့တာကြောင့်ကိုမင်းဝေမျက်လုံးနှစ်ဖက်ကိုလည်းပြန်ဖွင့်လိုက်ရာဓလီကမီးတွေကလည်းပြန်နေလင်းလာခဲ့တာနဲ့အတူတူတိမ်ကနေလှုပ်သွားခဲ့ပြီးအပေါ်လည်းဆက်တက်နေပါတယ်အနောက်ကိုလည်းကြပြကြရားနဲ့လှည့်ကြည့်လိုက်တော့နှွေတယောက်ဒါမှမဟုတ်နှွေရဲ့ဝိညာဉ်ကိုလည်းမမြင်ရတော့ပြီဒီလိုနဲ့ဓလီကလည်းသူတို့နေထိုင်ရာကွန်တိုထိတ်ဆုံးအထက်ကိုရောက်လာခဲ့တယ်မီးပြတ်သွားတဲ့တမီနေတတာအချိန်လေးကတော့သူ့အတွက်တကဘာမကအောင်ပင်ဓလီကအတွင်ရအခန်းရှိရာသို့လည်းရှောက်လာစဉ်တကားတွေအလိုအလျောက်ပြန်ပိတ်နေတဲ့ဓလီကောက်လည်းလဲကြည့်လိုက်တစုံတရာဘာမှမမြင်ရတော့တလို့အခန်းတကောက်လည်းတောဖွင့်နေတဲ့အချိန်ရလဲသူ့အတွက်ကစိတ်ထဲမှာအလွန်ကိုမှကြာညောင်းနေသလိုပါပဲအထဲထဲမှာခိုင်လေးတယောက်နေမြန်ကောင်းရဲ့လားကိုမင်းဝေရလဲစိတ်ပူစွာနဲ့ပင်ခိုင်လေးရေခိုင်လေးဆိုပြီးတော့ပါဇက်ကနေလေတစားစားနဲ့အော်ဟစ်ရင်းနဲ့ပင်အတန်ကိုလည်းအဆက်မပြတ်ပြုတ်နေမိပါတယ်အဲ့ဒီချိန်မှာပင်အခန်းတကလည်းညင်သာသိမ်မွေးစွာနဲ့ပွင့်ထွက်လာပါဦးတယ်တိုက်ကန်းထဲမှာလည်းမီးအများစုကိုပိတ်ထားကြောင်းရုတ်တရက်မဲမောင်သွားခဲ့ပါတယ်စိတ်ပူနေတဲ့ကိုမင်းဝေရမိမဖြစ်တဲ့သူလည်းအတိမ်စိုးဆိုင်ရှာဖွေနေရင်အဲကန်းနဲ့အိမ်ရှင်မြင်နိုင်သမျှတို့မှလည်းလိုက်လံပြီးတော့ရှာဖွေနေပါတယ်မတွေ့တော့မှပဲသူတို့အိတ်ခမ်းထဲကိုလည်းပြေးဝင်သွားလိုက်တော့မှသူမကတိန်ပေါ်မှာထိုင်နေလျက်သူ့ကိုစိမ့်စိမ့်ကြီးကြည့်နေစိတ်ပူလိုက်တာမိမရဲ့ဘာမှမဖြစ်ဘူးမဟုတ်လားယင်နေလို့ရောကောင်းရဲ့လားခဏလေးနော်ကိုစီးတားသွားချင်နေလို့သူကစီးတအားအောင့်နေတဲ့အစုံမတက်နိုင်တော့မို့လို့အိမ်သားတွေကိုပဲပြေးဝင်လိုက်ပြီးစီးမြန်သွားလိုက်ပါတယ်အိမ်သားတွေကနေထွက်လာခဲ့တော့သူမအောင်မတွေ့ရတော့ပြီသူမဘယ်မြန်ရောက်သွားပါလဲအင်ရှိအခန်းကိုလည်းပြေးထွက်ပြီးတော့လိုက်ရှာကြည့်တော့မတွေ့ရတော့ပါဘူးကျန်တဲ့အခန်းပို့နှစ်ခန်းကိုလည်းတကားဆွဲဖွင့်ပြီးတော့ရှာကြည့်လိုက်တော့လေသူမအောင်မတွေ့ရပြီသူစိုးရိမ်စိတ်နဲ့အိမ်နောက်ဖေးတို့လည်းပြေးဝင်လာခဲ့တော့မှသူမရေခဲတတာရှေ့မှာပင်ရပ်ပြီးတော့ရေခဲတတာကိုလည်းဖွင့်ဖို့ရန်အတွက်ပြင်းနေပါတယ်ပထမတော့အတန်ပြုတ်ပြီးတော့လမ်းခေါ်ဖို့ရန်အတွက်ပြင်လိုက်ပြီးမှသူမဗာမြန်လှုပ်မလဲဆိုပြီးအသာလေးပုံးခွဲပြီးတော့ကြည့်နေပါတယ်သူမလည်းရေခဲတတာအတွင်ရတစုံတရာကိုထုတ်ယူပြီးအာရပါရနဲ့စားနေရင်သူမစားနေတဲ့ပုံကမြင်းရည်ရှက်ရည်ရှိနေရဲဆိုတာထက်ကိုပင်ပိုလုံးနေပါတယ်သူလှမ်းပြီးပို့ရန်ပြန်လိုက်ပြီးမှအသာငြိမ်ပြီးတော့ရှေ့ကိုသာခြေတံဖွားဖွားလေးချင်းကပ်လာခဲ့လိုက်တယ်သူမတော့ငငက်မမွတ်နဲ့စားသုံးနေစေပင်တပြေးပြေးနဲ့နီးလာခဲ့တော့သူမစားတဲ့အစာတွေကအပေါ်တက်အေးခန်းအကန့်နေရအစားအစာတွေဖြစ်နေရကြောင်းသူမြင်လိုက်ရပါတယ်အဲ့ဒီအကန့်ထဲမှာလဲရေခဲနဲ့အသားစိမ့်တွေကလွဲပြီးတော့ဘာမှမရှိပေဖះဖះသူမဘာတွေစားနေပါလဲသူမစားနေရဲ့ဟန်ပန်အမှုအရာတွေကိုကြည့်ပြီးတော့သူထိတ်လန့်လာတယ်လို့တသိန်းတွေလည်းထလာမိပါတယ်သူမစားနေသည်မှလည်းအသားစိမ့်တွေသာဖြစ်စရာရှိနေရောတယ်အသားစိမ့်တွေစားရအောင်ပါလေသူမလူသားတဦးသာဖြစ်တယ်ဘလို့မှအသားစိမ့်တွေကိုလည်းစားလို့မလိုက်ဖက်မသိတော်လှပင်
ခိုင်လေးရေမိမဘာရီစားနေရလဲကိုမင်းဝင်ရဲ့အတန်းလည်းထင်ငေါ်၆သွေးစွာနဲ့ထွက်ပေါ်လာနေသူ့ရင်တွေထဲမှာလည်းခြောက်ချားချင်းတွေကလွန်စွာကြီးစိုးနေသူမလည်းသူ့ရဲ့အတန်းကိုကြားတော့တွန့်ကနေရက်တန့်သွားပြီးခိတ္တငြိမ်သက်သွားသလိုပင်ပြီးတော့မှနောက်ကိုလည်းပြန်လှည့်ကြည့်လိုက်ပြီးသူ့မျက်နှာကိုလည်းဆူဆူရဲနဲ့စိုက်ကြည့်နေပါပဲပြီးတော့မှတဖြည်းဖြည်းချင်းပြုံးလာခဲ့ကတခက်ခက်နဲ့ရီမောနေကိုဟီကိုဟုတ်ပါတယ်နော်ကိုကိုစောင့်နေတာသူမရဲ့ပါဇက်တဝိုင်းမှာလည်းအသားစားတွေကပါဇက်ကိုလည်းကြော်လွန်ပြီးတော့မြင်မကောင်းလောက်ကိုပေရေးနေအဲ့ဒီပေကတ်နေတဲ့အသားစားတွေကိုလည်းရှည်လျားလှတဲ့ရှာကြီးနဲ့ထုတ်ပြီးတော့တင်ရက်လိုက်ပါတယ်ရှားကလည်းမေးစီနဲ့နှာခေါင်းတွေကိုပင်မှီလောက်ကိုမှရှည်လျားနေညလုံးနှလုံးကလည်းရဲရဲနေနေအောင်လို့ပင်ပြူးကျင်နေခိုင်နေဘာဖြစ်နေလဲတတိထားပါဦးမိမရဲ့ဘာမှမဖြစ်ပါဘူးကိုရဲ့ကိုကိုစောင့်နေရပါဆိုဟုတ်ပါပြီခိုင်နေရဲ့ကိုနောက်ကျသွားတာတောင်းပန်ပါတယ်ဒါပေမဲ့အသားစိမ့်တွေမစားရဘူးလေမိမရဲ့ကိုမင်းဝေရလဲလွန်စားမှထိတ်လက်နေပြီးဖြစ်သည့်တိုင်အာတင်ပြီးတော့လဲစကားကိုပြန်ပြောလိုက်ပါတယ်ရင်တွေတုံလို့သူလဲကြမသွားအောင်လို့ပင်အာတင်ပြီးတော့ထိန်ထားနေရပါတယ်ဘာပြောလိုက်တယ်ခိုင်နေဟုတ်လားကိုဘဝမှာတနွေတည်းရှိမယ်ဆိုပြီးတော့ကိုပြောခဲ့တဲ့စကားမေ့နေပြီလားပြောစမ်းပါဦးနွေဟုတ်လားနွေကသိပြီလေဟာတော်စမ်းကိုနွေရှိတယ်နွေကိုအနာမှာအမြဲတမ်းရှိနေတယ်ကိုနွေကိုထားခဲ့လို့မရဘူးနွေကကိုယ့်ရဲ့အရေးပဲလေဒါအောင်မမေ့ပါနဲ့သူမကလည်းခြောက်ချားဖွဲ့ရအတန်တွေနဲ့အော်ဟစ်ရင်သူ့ကိုလည်းပြန်ပြောနေပါတယ်အဲ့ဒီစကားတော့ကိုမင်းဝေကိုမိုးကြိုးပစ်ချလိုက်တယ်လို့ပင်တုံ့လောက်သွားစေခဲ့ပါတယ်သူမစိတ်ဆိုးဟန်နဲ့လက်အတွင်းရအသားတုံးကြီးကိုလည်းသူမရဲ့ပါးစပ်ထဲကိုအတင်းထိုးသွတ်ပြီးတော့အားစိတ်ဝါမျိုးနေပါတယ်အခုတော့ကိုမင်းဝေတယောက်ဘာပြောလို့ပြောရမှန်းမသိတော့ပဲစွန့်အားသွားခဲ့ပါတယ်တိလားကိုဘယ်သွားကို့အနာမှာအမြဲတမ်းရှိနေရလေຫນွေရကိုရဲ့အရေးပဲကိုကຫນွေရဲ့ခင်မို့အိုးရှင်းပြောပါရင်ຫນွေလင်လေဟိဟုတ်တယ်မို့လားကိုသူမလည်းပလုတ်ပလောင်အလုံးတန်ကြီးနဲ့ပြောနေရင်အသားတွေကိုလည်းတာရဲတကောင်လိုမျိုးချပြက်လိုက်ပါတယ်စက်မစားပါနဲ့တော့ခိုင်နေရဲ့တတိလည်းထားပါအောင်ကွာနော်သူရဲ့စကားကြောင့်သူမလည်းရှူရှဲဒေါသအကြီးကျယ်ထွက်လာခဲ့ပြီးရုပ်ကိုလည်းခြောက်ချားဖွဲ့ရကောင်းလာအောင်ကိုမှမဲရွယ်သွားကသူ့ကိုလည်းစိမ့်ကြီးစိုက်ကြည့်နေပါတယ်ကိုနော်နောက်တကဒီနမေကိုခေါ်ရထက်ခေါ်ကြည့်ຫນွေပဲတော့မှခွင့်လို့မှမဟုတ်ဘူးဟုတ်ပါပြီຫນွေရဲ့ကိုလေကိုຫນွေကိုပြောလေကိုဘာပြောမလို့လဲတခြားကပြောတော့ကိုအဲ့ဒီမိမိုင်နမေတော့မကြားချင်ဘူးပြောရင်းဆိုရင်လည်းသူမကလည်းမိဖို့ကြောင့်ကဓာတ်လက်ကိုဆွဲပြီးသူမလက်ကိုလည်းအချက်ပေါင်းများစွာနဲ့လှီးဖြတ်နေပါတယ်သွေးရလက်ကနေတဆင်းစီးချလိုက်ရင်သူမရဲ့ခန္ဓာကိုယ်နဲ့ခြေထောက်တွေမှာရွှဲဆိုကုန်ပါတယ်ကိုမင်းဝေလွန်စွာမှထိတ်လန့်ခြောက်ချားနေသည့်တိုင်အာတင်ပြီးတော့လေစကားဆိုဖို့ရန်အတွက်ပြင်နေပါတယ်သူမလည်းခိုင်လေးရဲ့ခန္ဓာကိုယ်မှာပူကတ်နေတဲ့နှွဲ့ရဲ့ဝိညာဉ်ဖြစ်ကြောင်းနဲ့သူကောင်းစွာသိလိုက်ပါပြီမလုပ်ပါနဲ့တော့နှွဲ့ရဲ့တော်ပါတော့ကိုလေဘွားမှာနှွဲ့ကိုဘွားမှာအချစ်ဆုံးမှာနှွဲ့ရဲ့ဒိုင်းမဲ့လေဒိုင်းမဲ့ဘာဖြစ်လဲကိုဒီမိမမုန်းနေကို့နာမှာဘသူ့မှမပေးနေနိုင်ဘူးသိလားကိုဒီမိမနှွဲ့တက်ပြင်မယ်သူကဓာတ်အောင်လဲဘေးအနာမှာဝှေ့ရမ်းရင်းနဲ့လှီးပြတ်တော်မဲ့အတွင်ပြုတ်လုံနေပါတယ်။နှွေရဲ့ဝိညာဉ်သာစိတ်ဆိုးသွားခဲ့မယ်ဆိုရင်တော့ခိုင်လေပင်ကိုလည်းလှီးပြတ်ပြီးတော့တတ်တော်မှလည်းအသေးချပဲ။ဒါကြောင့်မလို့လေကိုမင်းဝေရတုံလုံးနေမှုကိုလည်းအားတေးပြီးတော့စူးစမ်းဖြည့်ရှင်းဖို့ရန်အတွက်အန်ကိုလည်းကြိတ်ရင်စကားကိုလည်းဆိုလိုက်ပြန်ပါတယ်။စိတ်ထိမှနှွေရဲ့ကိုပြောတာကိုနားထောင်ပါနော်။ကိုချင်းနားထောင်ပါနှွေရဲ့ကိုကရောနှွေကိုချစ်လို့လားကိုပြောစမ်းပါဦးချစ်တာပေါ့နှွေရဲ့ကိုလေနှွေမရှိတဲ့အချိန်မှာကိုဘဝတကယ်ဟိုမှာသိဆုံးသွားခဲ့တယ်လို့ပါပဲနှွေရဲ့အခုတော့ဒီမိန်းမနဲ့ကိုကပျော်နေရဲ့ပေါ့ကိုဟုတ်တယ်မဟုတ်လားပြောစမ်းပါဦးကိုရဲ့ဒီလိုအသက်မဲ့နေတယ်လို့နေတိုင်းအရက်သမားကြီးဘဝနဲ့နီလာခဲ့ပြီးမှမမျော်လင့်ပဲသူနဲ့ကိုတွေ့ခဲ့ရတာပါနှွေရဲ့နှွေကိုမချစ်လို့မဟုတ်ပါဘူးနှွေမရှိနိုင်တဲ့ဘဝမှာသူကကိုယ့်ရဲ့စေးတဖုံတော့ဖြစ်ခဲ့တာပါနှွေရဲ့ဒီအချိန်လေးကိုနားလေကျင်းနေပေးပါလားနှွေရဲ့ကိုနဲ့သူနဲ့ပျော်ရွှင်ကြည်နူးနေတဲ့ဘဝကိုနှွေရသဘောထားကြည်ကြည်နဲ့လက်ပိုက်ပြီးတော့ကြည်နေရမှာလားကိုပ
ပြော့လေကိုရဲ့ပြော့ပါဒီဘွားမှာဒီရေဆက်ဒီကံပဲရှိခဲ့တာကိုနားလေပေးပါလားຫນွေရဲ့နော်သူ့ကိုထက်သက်တော့လေຫນွေအတွက်ဘာရီအကျိုးရှိမှလဲຫນွေသူသေးလဲຫນွေပြန်ပြီးတော့ရှင်လာမှမှုလို့လားຫນွေရဲ့သူ့ကိုလေကို့အနာမှာຫນွေမထားနိုင်ဘူးသူမလည်းပြောရင်းဆိုရင်နဲ့ငိုကြွေးနေလျက်သူမရဲ့လဲပင်ကိုလည်းလှိပြတ်တော့မလို့ပြင်းနေပါတယ်သူမရဲ့ခန္ဓာကိုယ်မှာလည်းသွေးတွေမျက်ရည်တွေနဲ့ရွှဲရွှဲဆိုနေလျက်ပင်သွေးပြက်ဖွယ်ရာကောင်းလွန်းလာပါတယ်အခြေအနေကိုပေးမထိန်နိုင်ပဲနဲ့အခုအဆင့်ထက်ကျော်လွန်သွားခဲ့ပါကလည်းမတွေးဝတ်စရာအခြေအနေတို့လည်းရောက်ရှိပြီးတော့မယ်ကိုမင်းဝေတကူလုံးမှလည်းချွေးတွေရွှဲနေရဲ့ဓာတ်ကိုချလိုက်ပါຫນွေကို့ကိုချစ်တယ်ဆိုရင်လက်ထက်ဓာတ်ကိုချလိုက်ပါဘာလေးကိုဒီမိမနဲ့ဆက်ပြီးတော့ပျော်ပါဖို့အတွက်ຫນွေရဓာတ်ကိုချလိုက်ရမှာလားကိုဟုတ်လားကိုຫນွေရကိုယ့်ရဲ့အချစ်ဆုံးမိမပါຫນွေဒါပေမဲ့ तू ကအခုကိုယ့်ရဲ့ဇနီးပါຫນွေရဲ့ဘဝချားနေရဲ့ဒိုးဘဝအကြောင်းလေနားလေပေးပါຫນွေရဲ့နော်ဟာကိုရဲ့သူမတဟင်းဟင်းညီလိုက်ရီလိုက်နဲ့လေဘင်းပေါ်မှာတင်ထားတဲ့ဓာတ်ကိုလေရှေးနောက်ဆွဲပြလိုက်တာကြောင့်လေဘင်းမှာလည်းသွေးကြောရာအစင်းလေးတွေထင်ကျန်လာခဲ့ပြီးတော့သွေးစားတချို့ကလည်းရင်ဘက်ပေါ်သို့စီးကျလာပါတယ်အချိန်ကြီးကကိုမင်းဝေအတွက်ရွေးစရာလမ်းမရှိတော့ပေကောင်းပြီຫນွေဆက်မလို့ဖို့ຫນွေကိုတောင်းပန်ပါတယ်တကယ်တော့ຫນွေနဲ့ကိုရဲ့ချစ်ချင်းရလဲတစ္ဆာပြည့်ရင်လို့အချစ်ပြက်စီးရတာမဟုတ်ပါဘူးຫນွေရဲ့ဘဝကံအကြောင်းကဒီလိုပဲပေးခဲ့လို့ဒီလောက်ထိကြေခွဲခြင်းတွေနဲ့ပဲအဆုံးသတ်ခဲ့ရတာပါကိုလည်းကိုတက်တည်ဖို့အထီကိုတောင်မှကြံစီခဲ့ဘူးတာပဲနောက်ဆုံးတော့မိဘတွေအတွက်ကိုရှင်တန်ဖို့ပဲရွေးချယ်လိုက်တဲ့ຫນွေကဲပါຫນွေရဲ့ຫນွေကိုတောင်းပန်လို့မှမရဘူးဆိုရင်တော့လေကိုပဲကိုတက်တည်ပေးပါမယ်သူ့တော့ချမ်းသာပေးလိုက်ပါຫນွေဟုတ်ပြီလားကိုຫນွေကိုချစ်နေတော့မယ်ဆိုတာတော့ຫນွေယုံစေချင်ပါတယ်ຫນွေရဲ့ပြောဆိုဆိုနေပြီးကိုမင်းဝင်ရလည်းအိမ်ရှိသို့ပြေးထွက်လာခဲ့ပြီးဝရဏအပြင်သို့ပါထွက်ခွာလိုက်ပါတယ်ပြီးတော့ဝရဏဘောင်ပေါ်သို့ပါတက်ရက်လိုက်ပါဦးအောက်ဘက်မှာတော့အထက်30အောက်နှိမ့်နေတဲ့မြေပြင်ကလည်းညအလင်းရောင်အောက်မှာတော့မှုန်ပြပြနေတာမြင်တွေ့နေရသလိုဝေးကွာလွန်းလာပါတယ်သူခုံချလို့ပြီးတဲ့နောက်မှာတော့ကြမခံစားလိုက်ရပေသူဘဝအချိန်တွေအမြန်ဆုံးကုန်လွန်သွားခဲ့ပါစေလို့သာကိုမင်းဝေဆန္ဒပြုဆုတောင်းနေမိပါတယ်လေပြေယူကလည်းတဟူဟူနဲ့တိုက်ခိုက်နေအောင်မလို့စိတ်နှလုံးသားအတွင်းမှာနာကျင်မှုတွေကိုပါတည်ဆောင်သွားပါစေတော့လို့သာသူဆူတောင်းရင်းနဲ့ခြေလန်းတစ်ဖက်ကိုသာလေထဲမှာလည်းမြောက်ရင်ခုံချဖို့ရန်အတွက်ပြင်ဆင်လိုက်ပါဦးဒီနောက်မှာတော့စိတ်ရောကိုယ်ပါနာကျင်မှုနဲ့ဝေနာအရာရာတို့ကလည်းဘဝနဲ့အတူအဆုံးတိုင်ကြပါစေခြေတော်တစ်ဖက်ကိုလည်းအိတ်ဆက်နေတဲ့လက်တစ်ဖက်ကမြဲမြံစွာနဲ့ထိတွေ့လိုက်တာကြောင့်လေကိုမင်းဝေတွန့်ကနေဖြစ်သွားပြီးရဲ့နောက်ကိုလှည့်ကြည့်လိုက်မိတယ်။နွယ်လက်ကသူ့ကိုဆွဲထားရင်ပြုံကြီးနဲ့ကြည့်နေပါတယ်။သူမမျက်နှာမှာလည်းဆွဆွလိုဒေါသနဲ့မာမာနတရားတွေမရှိတော့ပေ။အဲ့ဒီအချိန်ကိုကြည့်နေစမှာပင်ခြေတော်တွေကလည်းဟန်ချက်ပြတ်သွားကကိုမင်းဝေတယောက်ဘလို့မှလည်းရက်တီနိုင်စွမ်းမရှိတော့ပေ။ဝရဏလျံပေါင်ပေါ်မှာလည်းလဲကျသွားခဲ့ပါရဲ့။သူကအတူရာနှက်ဆိုင်လာတဲ့ခြောက်ကြီးတဲ့ကိုလည်းပြုတ်ချပြီးတော့ပင်ပြန်လန်းမရှိတဲ့အဆုံးသက်အရှိန်ရှိရာကိုလည်းခိုဝင်ရပြီးတော့ပင်သို့တော်လည်းနှွေရဲ့ဝိညာဉ်ပူကတ်နေရဲ့ခိုင်းရဲ့နောက်ထပ်လက်တစ်ဖက်ကပါလင်းမြန်စွာနဲ့ဆွဲယူပြီးတော့ထွေးပွေးနေရကြောင်းပင်အပြင်ဘက်ဝရဏတို့လည်းသူပြုံးမကြတော့ပင်ဝရဏအတွင်းမှာပင်တပတ်လေပြီးတော့ပြုတ်ကျသွားခဲ့ပါတယ်ဒါကြောင့်မလို့လေသူမရဲ့ခန္ဓာကိုယ်ပေါ်သို့ပါဖိမိလျက်သာပြုတ်ကျသွားခဲ့ပါရဲ့ခေါင်းတစ်ချက်ဆောင်းလိုက်မိသေးတာကြောင့်လေကိုမင်းဝေယာယီသတိလစ်ချင်တယ်လို့မူးဝေသွားခဲ့ပါတယ်ဒီလိုနဲ့အချိန်အတန်ငယ်ကြအောင်လို့လဲအတူတူပူးကပ်ပြီးတော့ထွေးပွေနေကြရင်နဲ့သူပြုတ်ကြပြီးတော့မသေးကြအောင်ပဲကိုမင်းဝေသဘောပေါက်လိုက်ပါတယ်သူနဲ့ရင်ချင်းအပ်ပြီးတော့ပွေဖက်မိတဲ့မျက်နှာရှင်ကလည်းပြုံးရည်နေတဲ့ຫນွယ်ပဲဖြစ်တယ်ဒေါသအတ္တမာမာနတရားတွေကိုလည်းသူမရဲ့မျက်နှာမှာလည်းအလင်းမမြင်ရတော့ပင်ပြီးတော့သူမလည်းနူးညံ့တဲ့လေတံဖွားဖွားနဲ့စကားဆိုလာပါတယ်ကိုကအရာရာတောင်းဝေးကြည့်ခဲ့တဲ့ယောက်ျားကောင်းတစ်ယောက်ပါကိုရင်ຫນွေလေးအတားတွေအရင်ကြီးသွားခဲ့ပါတယ်အခုတော့ຫນွေနားလေပါပြီကိုရဲ့ကိုနဲ့ကြွေကွင်းခရတဲ့ຫນွေရဲ့ဘဝရဲ့ကံကြမ္မာတရားနဲ့နေ့တနေ့ရဲ့နောက်ပိုင်းမှာလည်းဒီအစွဲနဲ့ပဲຫນွေရကိုရဲ့အနာမှာအရေးလိုအမြဲတမ်းတွေ့ညှိနေခဲ့ရတာပါအခုတော့ຫນွေစိတ်လျှော့လိုက်ပါပြီကိုရဲ့ရင်ထဲမှာຫນွေရှိနေသေးတာလေးတစ်ခုနဲ့ပဲຫນွေကျေနပ်နေမိပါပြီကိုရဲ့အော်ဖြစ်မှဖြစ်ရလေຫນွေရဲ့ကိုမင်းဝေလည်းမခံစားနိုင်တော့ပဲຫນွေနဲ့အတူတူရောပြီးတော့ငိုကြွေးနေမိပါတယ်သူစိတ်သူ့ရဲ့အတွေးတွေကလည်းຫນွေနဲ့ဆုံတွေ့ကြရတာဟ
ဟိုးအတိတ်အဝေးအချိန်တွေသို့လည်းပြန်လည်ပြီးတော့ရောက်ရှိသွားခဲ့ပြန်ပါတယ်။ဒါနဲ့ຫນွေကိုရင်ထဲမှာຫນွေရှိနေသေးတာကိုຫນွေဘလို့ယုံကြည်လဲရင်အော်ကိုရင်ကိုစောစောကຫນွေသူ့ကိုတတ်ဖို့အတွက်လှုပ်ခဲ့တော့ကိုကຫນွေကိုတားနေခဲ့ပေမဲ့မမုန်းခဲ့ဘူးလေစကားကြမ်းနဲ့မတုံ့ပြန်တယ်လို့ຫນွေအတွက်လည်းစိတ်မကောင်းတဲ့စိတ်နဲ့ပဲပူဆွေးဝမ်းနည်းခဲ့တာຫນွေသိပါတယ်ကိုရဲ့ကောင်းပါပြီຫນွေရဲ့ပြီးတော့လေကိုຫນွေကိုဒီလိုဘဝမျိုးမှာအကြာကြီးဆက်ပြီးတော့ရှိမနေစေချင်ဘူးຫນွေဒီတော့ကိုနှွဲရဲ့အတွက်အလူတန်းလုပ်ပေးမယ်ကိုတိုင်းနဲ့ပစင်းခံပြီးတော့အမြကုသိုလ်တွေပေးချင်တယ်နှွဲကျေးဇူးပါကိုရဲ့ဒီတညလုံးတော့နှွဲကိုရဲ့ရင်ခွင်ထဲမှာဖတ်ပြီးတော့အိတ်နေချင်တယ်ကိုဖတ်ထားပြီးတော့စကားတွေပြောရင်းနဲ့အရင်တို့သချင်းတွေစိုးပြပါနော်အော်နှွဲရဲ့ကိုမင်းဝေရလည်းနှွဲရဲ့ဝင့်ညီလေးပူကတ်ခိုးဝင်ရဲ့ခိုက်ရဲ့ခန္ဓာကိုယ်လေးကိုပွေ့ချပြီးအခန်းထဲကိုလည်းရှောင်ဝင်လာခဲ့ပါတယ်သူ့ရဲ့ခြေလမ်းတိုင်းမှာလေခြေရာတွေကိုတော့သူ့ရဲ့မျက်ရည်ဆက်တွေကတစ်ဆက်နဲ့ကျဆင်းပြီးဖုံးဖိပေးသွားခဲ့ကြပါတယ်။ဒါကြောင့်မိုးမလင်းမီအဲ့ဒီတညကိုတော့အချင်းညားလို့ပင်စိုးနိုင်ဖွယ်ရာရှိပါဦးတယ်။တခါတရံမှာတော့နွယ်လီလာခိုင်လီလာလို့ပင်သူမခွဲခြားနိုင်တော့ပြီ။ကိုမင်းဝေရဲ့ရဟန်းခန့်အလိုမင်္ဂလာနေ့မှာတော့နှစ်ဖက်ဆွေမျိုးတွေနဲ့မိဘတွေကလည်းစုံညီတလောက်နီးပါတပွဲနဲ့တက်ရောက်လာခဲ့ကြပါတယ်။ခိုင်ရသူ့ရဲ့အနာမှာစကားတွေတပွားပွားနဲ့ပြောဆိုရင်ခင်မိုးဖြစ်တဲ့သူရဲ့အနာမှာလည်းမခွဲနိုင်သေးပါဘူး။တလားဒါမှမဟုတ်ပြောသလောက်တော့ကိုဝစ်ပြရစီနော်ခိုင်ကိုသဘောပါကိုရဲ့ခိုင်ကိုထာဝရစောင့်နေမှာပါ။မနှွေအတွက်အခုလိုမျိုးအလူလုပ်ပေးရတာကိုပဲခိုင်ရချိန်နဲ့နေပါပြီကိုရဲ့ဒီလိုနားလည်ပေးတာကိုကျေးဇူးတင်ပါတယ်မိမရဲ့ကိုကိုစောင့်နေပေးပါနော်။ဟုတ်ကဲ့ပါကိုရဲ့ခိုင်မျောနေပါမယ်။တခါကြီးရင်လာဦးစိန်စံချပေးမယ်။တင်းမဖေ။ရဟန်းခံအလူအပြီးမှာတော့ရေစက်ချအမြတမ်းပေးဝင်နေစင်မှာပင်နှွေရဲ့နာမည်ကိုလည်းခေါ်ဝေါ်ပြီးတော့အမြပေးနေတဲ့အချိန်မှာတော့မခိုင်တယောက်ကြက်သိန်းတွေပင်ဖြာသွားမိပါသေးရဲ့အဲ့ဒီချိန်မှာပင်သူမရဲ့နှာခေါင်းထဲမှာလည်းရှန်နဲ့ရင်မွေးနှံကလေးကတင်းတင်းလေးတစ်ချက်ဝင်ရောက်လာခဲ့တယ်လို့ပင်အရင်လိုမျိုးအပုံနဲ့ဆိုကြည့်ရတော့ဆက်ပြီးတော့နှာခေါင်းထဲမှာလည်းဝင်မလာခဲ့တော့ပါဘူးပြီးတော့သူမရဲ့မျက်ဝန်းတွေမှာလည်းမျက်ရည်တွေကလည်းတသွင်သွေးနဲ့စီးနေတယ်လို့ပါးပြင်ထက်ကပင်တလိမ့်လိမ့်နဲ့စီးဆင်းနေကြောင်းလေသူမမြင်တွေ့လိုက်ရပါတယ်။သူမလည်းနားလေကျေနပ်စွာနဲ့တွေ့ရင်အမမတ်နယ်အတွက်ကိုလည်းအမြအတန်းဝေရင်တာတူအနုမောဒနာလေးခေါ်ဆိုနေလိုက်ပါရဲ့။